So, what's our next performance? Okay, it's time for the fun part. Really? What? The famous TP Myanmar drama written by our very own TP student. Cool, I heard that TP Myanmar dramas are very funny. Yeah, they are actually very funny, but they have been planning this in 2 straight years now. So what are you waiting for? Ladies and gentlemen, please give it up for our very own TP Myanmar students drama. Yo, what's up, man? What's up? Hey, pay me up. What pay me up? What pay me down? Nah, I'll come up with it. I'll come up with it. What pay me down? What do you want? Yo, buddy, about that. Yo, what's up? The single one, I love it. I'm a little bit in this. I love the engine. I don't know what's up. Young one, see you. Yeah, no salad. You have to come on. No salad. Do them all. You know what's that? Look, you're in. Yeah. Nothing's up, man. Dabby. You know what? Nothing's up. You know what? Nothing's up. Yeah, roll it. Roll it. Yeah, what's that, man? Nothing's up, man. Hey, Pino. Pino, me, see you, man. Second, Dana. Go, Pino, look at it. ตัวสิงคโปร์ปล้องพี่แล้วกาลันเตยได้เอกนันเนี่ยกูเนี่ยไม่ปล้องได้ฮะเออแม่ไม่ปล้องได้แม่ไม่ปล้องได้รู้ป่าวกูเนี่ยไม่อาชีพกูมาอาชีพมาตะโบจ้ะอืมกูปล้องได้มั้ยกูเนี่ยเปียวๆๆจีจีเอ้ยกว่ามัวมัวอย่ากูซุซุเปียวตีลงตีลงอย่าๆๆๆมามาจีจีเอ้ยกว่าอย่ากูซุซุเปียวเปียวเปียวก็บาเลยบาได้มั้ยเนี่ยกูว่าอู้ซ้ํามาตะโบจ้ะ อู้ซ้ํามาไปด่าล่ะชุกก็เลยตู่เลยกะลาเนี่ยตัดๆเลยตัวนี้นี่มั้ยล่ะเอ๊ะงาแล้วบัวขี้ไล่ผ่องอยู่นำแม่เปียงน่ะเลยงาโอ้ชี้ไปล่ะเอ๊ะเฮียธรรมจีงากะบัวตาเอาหนิล่ะวายเนี่ยมางาโอ้ลูกนี่เนเนลีซ่าอ๋อนำแม่เปียงน่ะล่ะชี้ซ้ํามาเอาลูกซ้ํามาเอาจ้ามาดาชี้เลยมั้ยเนาะเนี่ยเอ๊ะชี้เลยมั้ยมีน้าเลยป่ะมั้ยน้าเลยชี้นี่มั้ยล่ะชี้เลยชี้มาหมดลูกอู้นำแม่เปียงมั้ยแม่ดาไปคร
ဟာလေနှလုံးနဲ့အဲ့မင်းကရန်ကုန်ရောက်နေပြီရန်ကုန်မှာနှလုံးနေပဲခစ်စားနေတာနှလုံးနဲ့တော့นี่ลูซี่ในตัวเจ้าเนี่ยနှလုံးเนี่ยไปตาอืมနှလုံးเนี่ยเนี่ยหลุซ้าနေตาอย่างมีနှလုံးเนี่ยเนี่ยหลุผิดโอเคแต่ไม่หนีบ่าวมีซิงมาอสินดีแหละเดี๋ยวเนน่ะอีอ่ะหญูไล่ตากว่าสากฤษมีตาหมูมีสาไม่ตรงแม้งาติบาเลยฮะมีน่ะจาบิมะล่ะจาบิเอ้ยๆต่อต่อเออนี่สอกฤษมีอ่ะสอกฤษตะกะนี่สอกฤษก็กูပြောจักเปียวๆๆพ้นจองจောက်ได้น่ะงาด้วยเปမင်းတို့ထွေထွေရေကူရေရှင်းပါတယ်တမဆက်ပုံကြီးကြည့်ပဲတကယ်လည်းဟာဟာတမဆက်ပုံလေးတရားမှမပြန်မကြိုက်သေးဘူးတရားမှပြန်မကြိုက်သေးဘူးတရားမှမင်းတို့ပြန်မကြိုက်ဘူးအင်းမင်းရုံမင်းရင်တော့ကွာဟုတ်မှာဟုတ်ရဲ့လားပြောချက်ကရင်းနေစရာအဲ့ဒါမျိုးလုပ်ပါအောင်အဲ့ဒါမျိုးလုပ်ပါအောင်ဟာလေကွာဟာဘာလဲကြည်စမ်းစီးစီးခဲ့လေရရ No No ငါအင်္ဂလိပ်လိုပြောလိုက်တာជីជីဟိုဘက်ကိုជីအင်းជីရရဝိုင်းထဲမှာဒါမျိုးတွေပေါ်တဲ့ဟန်သာဒီဝိုင်းထဲမှာဒါမျိုးတွေပေါ်တဲ့ဒါမျိုးငါခေါ်ခေါ်နှိမ့်နေကြမင်းလည်းဘောဘူးငါတော့လေတော့မဖုန်ချောင်လာတဲ့ကောင်မလေးကြွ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 နဲ့ရှောက်လာတယ်ကြည်စမ်းရတယ်စင်ကဘောကောင်မလေးအားတည်းပါဆယ်ထုတ်လာမင်းပါပါဆယ်ထုတ်လာပါဆယ်ထုတ်လို့ရမှာလားမျိုးဝိုင်းထဲမှာအဲ့လိုမျိုးသိပြီမရှိဘူးကွာနေမှာလားမေရောင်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 နေဦးဒီကောင်မလေးငါဖုန်ချောင်လာငါ့ကိုပြန်မကြိုက်သေးဘူးဒီပွဲသားစကားနဲ့ပြောလိုက်မယ်ကောင်မလေးကရှိုင်းနေရောကိုကြည့်ချက်ပြောလိုက်ကောင်မလေးကရှိုင်းနေရောမိဟာမိမိမိကြည့်သူလားရှင်သမားကိုတက်လိုက်ရောင်းနေနေဗျာသွေးဖို့ရှိသွေးဖို့ရှိမိကိုတော့မှမပြီးမိခရလေးစောက်ပါပြပါမိကိုပြန်လာခဲ့မိကိုပြန်လာခဲ့မိပြန်ကိုစားပြီကွာဗာလေးကွာမိတော့မကြလိုက်ရကွာဟာမိလေးတို့တော့သွားပြီကွာမိလေးတို့သွားတောင်းရကောင်မလေးကပြန်ပြန်လုံလို့မလို့မင်းကမင်းကလေးကိုချင်းကတ်တာဆိုတာမင်းအဲ့လိုမျိုးအဝင်ညက်ဖို့လိုတယ်အဝင်ညက်ဖို့လိုတယ်အဝင်ညက်ဖို့လိုတယ်ဟုတ်တယ်ဟုတ်တော့ကောင်မလေးကြည့်ရတော့အော်အော်ခွင်အော်ခွင်အင်းမင်းက
နားလဲဘာပြောပြလိုက်မှာ originally ကြိုက်တယ်အဲ့တော့မင်းအဝင်ညှပ်ဖို့လိုတယ်လုံးစားပါဘူးအဲ့လိုအရန်ကာယောကြီးလုံးလို့မရဘူးပြောစကလုံးလာလာလေးတွေတုံးရမယ်လုံးစားပါဘူးလုံးစားပါဘူးငါအဖေကြီးတုံးတယ်စလုံးလေးတွေရှိတယ်ဘေးဘေးကြိုက်တယ်ကြိုက်တယ်လုံးစားပါဘူးဘေးဘေးငါဘေးတော့ငါဘေးကြီးမကြိုက်နဲ့လေဘောစကလုံးလေးတွေပြောပြဘေးရဲ့စကားတွေပြောလာမင်းဘေးရဲ့စကားတွေပြောလာအဲ့စလုံးလေးတုံးထားလိုက်အနည်းနဲ့10လောက်ကနေအခုဒီခေစားနေတဲ့ဓာပြဟောင်းလေးနော်လုံးစားပါလိုက်လုံးစားပါဘူးဒီမှာကိုဟာငွေဟောက်လို့ရှာနှခွနဲ့ကိုဟာငွေဟောက်လို့ရှာနှခွနဲ့ညီသမီးကောင်မလေးတွေကိုညီသမီးကောင်မလေးတွေကိုရည်စားစကားလိုက်ပြောနေကောင်မဟုတ်ပါဘူးကိုဟာမီးတယောက်သေးကိုအတီးချစ်တာပါဟာစားတယ်ကွာမင်းဖိုးကြီးဟာစားတယ်ကွာမင်းတဲတဲငါငါအဖိုးကြီးကလူကြီးလေကွာလူကြီးလေမင်းအဲ့လိုမျိုးဆက်ဆောင်မလို့ငါကြည့်ပြောလိုက်ငါကြည့်ပြောလိုက်အမေနဲ့နော်။မွေဟာစာနှခွ။မိ။ဆက်လာမြင်ပြီ။ဟာလေ။ဟာလေ။မိ။ကိုကနေနေရတော့မဟုတ်ဘူး။ဟာလေ။ကိုကမနှုတ်တရားလို့ဖိတခွားတယ်အင်တာနက်ဓာတ်နဲ့ဆက်ပြရအောင်လို့ပြောတော့။ဟာလေ။မိ။ကိုတော့မပါမိရဲ့။ကိုတော့မပါဘူး။呀對不起還沒對不起呀還沒對不起沒過看到上嘛沒過看到上過不了到你沒看到上嘛好到 heavy weight 啊 heavy weight 呀這樣子的落下來完了無疑哈你瓜別路路沒弄地下撇到啊嘞不要嘞下呢墜位你瓜過高了那塊的哦好了你地下墜位別瓜沒呀殺你瓜了所以說沒有沒也記啊過半夜天我龍龍沒洗吧啦ဟမ်တော့ကြာရင်နေစရာအရင်ချင်းမရှိဘူးမင်းရောမင်းရဲ့ကြည်ကအရင်ချင်းရောအခြေခံပိန်ရှုံလိုက်တာဟိုဘက်လဲပေါ့ပြားနေရောဟာမဖြစ်သေးဘူးကွာလိုက်တဲ့ဒီပုံစံနဲ့ပွဲစားထဲမှာရောင်းမထွက်ဘူးကွာလိုက်တဲ့ရောင်းမထွက်ဒါဒီမှာငါကြွားပြမယ်အင်းရန်ကုန်ရောက်နေပြီအင်းအဲ့တော့ရန်ကုန်ထားလေးလုံးမှာဖြစ်တော့နော်အနုနီးနဲ့ဝင်လည်းမရဘူးအဲ့တော့မင်းကရန်ကုန်မှာအထာနဲ့ဒီဘအရှင်ဝါလေးတုံးမှာရအောင်နော်ဟုတ်တယ်မလားဖွေးဖွားရတာလားမင်းဖွေးဖွားရအကောင်ကြီးကွာငါတည်ရမှာမင်းတို့တို့ပြောတို့ပြောကင်မရာသုံးလေးလုံးနဲ့ဒုက္ခရောက်ကုန်မယ်အေးအဲ့တော့မင်းကကိုပိုင်းအရင်ချင်းမရှိတဲ့လူတွေလုံနေကြတာတိုင်းအဖိုးကြီးအဖွားကြီးဝိတ်နေပြီနော်ဟေးတိုက်တယ်ဟောတယ်ဟောတယ်စားတတ်ရမလို့အကြောင်းမပြီးလဲပါဘူးအဖိုးကြီးဖွားဝိတ်နေပြီတိုက်တယ်ကွာစားရံကုန်သားထားတယ်ကွာရံကုန်ရံကုန်သားရောမိဝိတ်နေပြီနော်မိဟာလေကိုကဘာကောင်းမှမဟုတ်ဘူးဟာကိုကဘာကောင်းမှမဟုတ်ဘူးမဟုတ်ပါဘူးဒါပြင်းနဲ့ကိုဖေရဆရာကြီးအကောင်ကြီးလက်လူကြီးမိရဲ့ဟာကောင်းပြီလေခေါ်စီလာကြီးလာပါကမှာရှင်သမောက်လိုက်နေဖန်စီရရနေအခုတက်တရားရောက်နေပြီရှင်ကိုသမနောက်ဆောင်ပဲပြောလိုက်မယ်ရှင်ကိုသမပြန်ကြိုက်မယ်စားလေနောက်ကုန်အသေးဖြတ် Levi's WhatsApp ပေးဝတ်ပြီးတွဲတယ်မသိလားဘာပြည်လဲဘာပြည်လဲဟိုဟောမလေးပြောပါမရှာလားဟိုဟောမလေးပြောပါမရှာလားယောက်ဟိုဟောပြန်ပြောပါဘာပြည်လဲမျက်ပုံမီးဖြတ်ပြီးတော့လက်ပိုက်ဖတ်ဆက်ခွင့်ပြီးတော့တွဲပလိုက်မယ်တဲ့ဒီကောင်မလေးငါ့ကိုမတွဲဘူးဒီချုပ်ချင်ကိုမတွဲဘူးပြောသွားကြတော့ကြည့်လိုက်ဦးယောက်ကိုအမီးဖြတ်ပြီးငါတော်တော်ရှင်းချိုးတယ်ကောင်မလေးကြီးကထက်တယ်ကွာမင်းရှာတာပြက်မဲ့ပုံပဲရှာတယ်ပုံအဲ့တော့ဒီလိုလုပ်ငါတို့အနုနီးလည်းတုံးပြီးပြီမရတော့ဘူးအကျန်းနီးလည်းတုံးပြီးပြီမရတော့ဘူးဒါတော့မှမရသေးဘူးကြည့်ရတာဟိုဟာကြီးကြာနေတယ်ဘုလိုလုံးအဲ့တော့တခုခုလုံးငါတို့ဝိုင်းထဲမှာငါဆရာကြီးရေကိုးွယ်နေတဲ့လူကြီးတယောက်ရှိပြန်ပါလူကြီးတွေသဘောပါကွာအဲ့လိုအခက်ခဲတွေ့လာပြီဆိုရင်မင်းနေကိုးွယ်တဲ့ဆရာကွာမင်းဆရာပေါ်ပြောရမယ်ဆိုရင်မင်းဆရာပေါ်ကွာငါတို့ဆရာမင်းတို့ဆရာမင်းဆရာအေးကြိုက်တယ်တော်မျိုးအဲ့လိုမျိုးကွာတချို့တွေကလည်းအခက်ခဲတွေကြုံတွေ့လာပြီဆိုရတရားလို့ဘာလို့သွားလို့ကြရတယ်ဒီလိုလားအေးဒီလိုလားလို့ဆိုတော့မျိုးဟောတော့ဟုတ်ပြီမဲမဲကြီးတယ်ရန်ကုန်မှာဟောတော့ဟုတ်ပြီဒါပေမဲ့တခုနေဦးမင်းတကယ်ကြိုက်တော့ဟုတ်ရဲ့ငါကောင်မလေးအားလို့အတီးကြိုက်ခင်တယ်ကွာရာရာတို့တို့နေတို့တို့ဒီကောင်တို့တို့နေညာခဏနေဦးအင်ကူလေးတော့မရအောင်နော်အတီးအင်ကူလေးပေါ့ကူလေးတော့မာငါလည်းတွေ့ပါမယ်ရှင်ဘက်ကိုခွဲကြည့်ဟာကဒုံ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 ခုန်နေတာဘာလို့တော့ချစ်နေလဲတကယ်ကြိုက်တယ်ပေါ့အင်းแกใจเนาะงาจันเนี่ยไม่ไปด้วยลูกผิดเลยไม่เสร็จพี่ตัวตะเกียงเนเน่วี้เลยตั้วมาไม่รู้ป่ะเบลตั้วมาไม่ติดล่ะไม่ติดหรอกตองกล่าวตั้วมั้ยต
Somebody once told me the world is gonna roll me. I ain't the sharpest tool in the shed. She was looking kind of dumb with her finger and her thumb in the shape of an L on her forehead. Well, the years start coming and they don't stop coming. Fed to the rules and I hit the ground running. Didn't make sense not to live for fun. Your brain gets smart but your head gets dumb. So much to do, so much to see. So what's wrong with taking the back streets? You'll never know if you don't go. You'll never shine if you don't glow. Hey now, you're an all-star. Get your game on, go play. Hey now, you're a rock star. ကလာကလာခုနအိမ်မနဲ့ညွှန်းနေတော့မနာလေးတဲ့သူလည်းအဲ့လိုပဲပိတ်ပြေးတယ်။ကဲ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 အချိန်ခါမလင့်ငင်ဘသူဘဝဆိုတာပြောမှဖြစ်ပြီတော့မင်းပြောမှဖြစ်ပြီတော့မင်းမြေဖို့ဘလူးဆောင်းပြုတ်ကွေမြေဖို့ဘလူးဆောင်းပြုတ်ကွေဆိုရင်သစေတရေလေထဲမှာနေအမှောက်ချေမုံလေးဝေလောက်ခါအပြက်ဟဲမယ်ငါဆရာဆက်ပြဲတယ်ဟဲဟောဖုန်းတကုံးအချိန်ဝါကြောင့်အချိန်ခါဆိုရင်ငပြောသီးထမ်းပြီလာတယ်ထင်ပါ။တရားမပြောသီးထမ်းလာမှုဘူးငပြောသီးချိတ်လာတာ။ငပြောသီးချိတ်လာတာ။ငပြောသီးချိတ်လာတာ။ဆရာဟောဒီသင်ကြားတော့ပါလေ။နားဆုံးကနေငါအကြာယုံနဲ့ခံမှန်းကြည့်လိုက်မယ်။အင်းရှိရသူလည်းဟဲ့။ဆရာအကြာအောင်နဲ့ခံမှန်းမယ်လည်းပြောသေး။လှုပ်ဆောင်အောင်။အဲ့တော့အတန်ဆွမ်းရင်ပြန်လွတ်လိုက်မယ်။เสียก้าวไปแล้วมองพูกอกว่ะเสียเอ้ยมองพูกอกล่ะถูกดิเสียเอ้ยวินแกเลยกว่ะเสียเบยอ่ะวินอ่ะมาเลยไอ้อปอกแล้วจริงอ่ะหมอกเว้ยป่าวเล็กๆมาจ่อแก่เลยโอ้ยหยุดตาบ่ฮะพูกอกเสียฮ่าๆนี่แหละมากว่ะไอ้ง่ายมาต้อซีจิติไปเนี่ยไม่จุรนเนี่ยไปเนี่ยไม่จุรนเนี่ยเนาะนายเกษตรเดียวนายเกษตรจนนายเกษตรจนติงเกษตรสิงคโปร์อ่ะเปลี่ยนล่ะเมษไลเมษไลอืมโยโย่วอทสแอปมั้ยวอทสแอปวอทสแอปဝေးထားလားဝေးထားလားကြည့်ဦးဘာဖို့ကညာဟိုမင်းငယ်ချင်းယူခြင်းလဲအိမ်တော်ဖိတ်ပို့ပြီပါကွာမဟုတ်ဘူးဆရာကျွန်တော်နှုတ်ဆက်လိုက်တာဟောနှုတ်ဆက်တာနှုတ်ဆက်လိုက်တာ reading တဲ့သူတို့စင်ကာပူမှာနှုတ်ဆက်တာရိုးရိုးဆိုတာဆရာကနှုတ်ဆက်တာအဲ့တော့ဆရာကပြန်ပြောမှာဆရာကြိုက်တာပြောကြိုက်တာပြောပြန်နှုတ်ဆက် okay အဲ့တော့ဆရာအဲ့လိုပဲပြန်ပြောလိုက်ရိုးရိုးလို့ပြန်ပြောလိုက်အေးရိုးရိုးပဲ what's up what's up yo အင်းနေရနေတာအင်းနေရနေအင်းနေရနေဆရာကိုသောကားလားဆရာကိုသောကားလားညာညာကေတနာပြောဒီလိုကေတနာသူ့ကိစ္စဆရာရဲ့သူကစင်ကူကပြန်လာတာအခုမှသူ့ကိစ္စအရေးကြီးတယ်ကေတနာတိတ်တိတ်ထွေပြတယ်ရှေ့ရှေ့လက်လက်ကလေးပြညာနေဟုတ်လေငါပြောနေတယ်လေသူ့ကိစ္စရှေ့လျားထွေပြတဲ့ကြောင့်ကျွန်တော်ကိစ္စရင်ပြောမယ်ဟောတော်တော်ချစ်တာတကယ်ကျွန်တော်မှလည်းပြဿနာရှိတယ်ဩမိပြန်ဘာပွဲသားဟမ်ပြီးတော့ကားသင်းဝင်ထားတယ်လက်ထဲမှာအိတ်နေတယ်အဲ့ဒါရောင်းထွက်ခြင်းနဲ့ဆရာဩကားသင်းရောင်းထွက်ခြင်းနဲ့ကားပြေးလိုက်ကူပြေးလိုက်တော့ကားကောင်းတယ်နော်ဆရာအဲအကွန်ဘယ်လီကူဘယ်လိုကူဘယ်လီကူလေမှန်မပါဘူးnatural air ဟောနေထွေပြီးကြတော့တကားလုံးတန်များကြီးပဲဟုတ်တော်တော်မာမာပဲခိုင်းနေခိုင်းနေသိပ်ပြေးတာဆရာဟုတ်လားဂုံးစင်းဆိုရင်စိုက်ကားတွေလို့စိုက်ကားတွေလို့တကယ်ဘာကားတို့ဆရာအဲ့ဒါမြန်မာကားဟမ်မြန်မာကြီးမြန်မာကျစ်မဟုတ်ဘူးဆရာမြန်မာလာကျစ်ပေါင်းပြီးတော့ဖက်ဆက်ထုတ်ထားတာနိုင်ငံညာပစ္စည်းတွေမှာပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာဆင်တာတော်တော်ပြည့်ရဲ့တော့အိမ်သိမ်းပါပဲမြောက်တဘုံမှာဆင်တာဟောဟုတ်တယ်ဆရာအဲ့ကြောင့်ကျွန်တော်တဇင်းဆွဲလိုက်တာဗျာအခုအိတ်နေတယ်ဆရာအရန်မြတ်တာတော့ရောင်းလို့ရှိရင်ဟောရောင်းတဲ့ဘက်ကဟောရောင်းတဲ့ဘက်ကမြတ်တယ်အရန်ဒဏ္ဍာရောင်းတဲ့ဘက်ကဟုတ်တယ်အဲ့ကြောင့်မကူဒီရောင်းထွက်ဘူးမင်းကကားရောင်းကျင်တယ်ကားလေးထွက်ချင်တာထွက်ကားရောင်းကျင်တာကျွန်တော်ကကားတော့မထွက်ချင်ကားရောင်းကျင်တာကားတစ်စီးရောင်းကျင်တာကားတစ်စီးရောင်းဆိုတော့ဆရာကလာပြီအကူကြီးတောင်းတယ်တောင်းတယ်အဲ့တော့ဆရာကကူညီရမှာပေါ့ကွာလုတ်လေလုတ်လေအဲ့တော့မဖို့ကောင်ဗျာမင်းစင်စွာငှပြောသေးသုံးလုံးအဆုံးခံနိုင်မှာမလားဆရာဘယ်လိုတော့မဟုတ်စင်စွာငှပြောသေးသုံးလုံးဖို့အဆုံးခံနိုင်မှာမလို့ဆရာရေရေချေပေးမလို့အဲ့ဒါငှပြောသေးသုံးလုံးဖို့အဆုံးခံတယ်လားပြောတာမဆုံးသေးသုံးလုံးဆရာလို့ပြောပါဖိုက်နံဖိုက်နံပဲရင်ငေါင်းထိရောက်လာတယ်ဟောဒုက္ခရောက်သွားနိုင်တယ်ဆရာ
ตรงๆหมดอโซคันနိုင်เนี่ยโอเคปะสันเนาะเอาพี่ยะนอกเปตนาชีดีล่ะนอกเปตนาตุเปตนาบ่รู้ได้บุจนเปตนาชีดีขนาดนี้โหเมฆนาเนี่ยโหเมฆบ่ไปบ่แม่ดิตุเมญนาตุ้ยมาจนตรีย่าเดจนปวยซาเลุ่นนี่เดจนกูจนหายาควอลิฟิเคชั่นขึ้นจินโหနိုင်ငံญามาปวยซาปัญญาตั้วตะฉินเนี่ยเสียจองตะฉินโหเอเจนต์นี่เนี่ยปองตินน่ะปะสันนี่กုံเนบีเสียไม่กูนี่ไม่ตั้วเลยอะกูนี่ไม่ตั้วเลยเสียมะไม่ได้มะล่ะเสียเนี่ยตะคาลาด้ว
ကောင်းတယ်တို့နေမင်းရဲ့ချောက်သွားပြီးတော့ဟလာတွေ့ကြုံတဲ့အမြင်တလေးအဘူးတူတာလေးသွားချတာအိမ်တန်ကောင်းမွန်တဲ့လုပ်ပါဒါကြောင့်ဟုတ်တာဒါပေမဲ့တခြားတစ်ဖက်ကကြည့်ပြန်ရင်လေမိကျင်တဲ့ကြတော့ပြောင်းနေဆရာကျွန်တော်တော့မပြောင်းဘူးဆရာနိုင်ငံညာတော့မှာရွာအနေထွက်ပြီးနိုင်ငံညာတော့ရွာအတွက်နိုင်ငံညာပြောင်းမှသိတာပဲဟွန်းတခွာတော့ဟုတ်ပါဦးမင်းကြောင်းပြီးလို့ဒီပလိုမာလေးတခုရကွာထမင်းသ
စစားရေးပြီးခွန်ဆောင်ရတာတို့ဆရာဒါမျိုးကဟုတ်ရဲ့လားဆရာရေမဟုတ်ပါဘူးပြန်သေးတယ်ဟုတ်လားဆရာမင်းသွားတော့ငွေသေးတဲ့မျိုးမင်းပွဲရိုက်မှငွေသေးတဲ့မျိုးအဲ့ဒါစိတ်ညစ်ရတာတို့အဲ့ဒါမျိုးလေးရှိတယ်တဲ့ငွေပြန်လွှဲရင်လားဟုတ်တယ်အဲ့ဒါမျိုးရှိတယ်တဲ့ဒါတွေကျွန်တော်မသိဘူးဆရာရေဒါမှမဟုတ်လေတော့ဦးနောက်ကသေးတယ်လေဆရာမှရေရရာရှိတယ်နော်ဆရာမှရေရရာရှိတယ်အဲ့တော့မင်းရဲ့မွေးတက်ကလေးပြောကျွန်တော်မွေးတက်ကလေးရပြီဆရာသိပြီမဟုတ်မင်းရဲ့ဒီပုံစံလေးကိုမြင်တာဟိုတခါကဒီပုံစံလေးနဲ့ပြောတာဆရာဦးနောက်ထဲမှာပြန်မိမှတ်မိတာဒါမျိုးကိုပြောတာကွန်နက်ရှင်တွေကွန်နက်ရှင်တွေဖြစ်နေတာဟိုတခါတော့တွေ့ဘူးတာပဲဦးနောက်ကောင်းတာဆရာဦးနောက်ကောင်းတဲ့အိမ်မှာကွန်ပျူတာရှိလို့အဲမတော်နဲ့ပြောတော့ပြန်လာဘာပြောတော့သူသူ့အကြောင်းပြောမယ်ပြောဟုတ်ပြီသူ့အကြောင်းမင်းပြောလိုက်ဘာပဲပြောလိုက်မှာမဟုတ်မူကြောင်းอ่ะဆရာမဆောင်ကနေဆရာမဆောင်ကနေဘူးပြောပါတော့အတန်းနေငါပြောမယ်ငါပြောမယ်ဘူးပြောရမယ်ဒီခေါက်ငါပြောတော့မယ်ကျွန်တော်မပြောတော့ဘူး तू ပြောမယ်ဆရာကျွန်တော်ခိစားရန်ကုန်မန္တလေးလမ်းလိုပဲအရှိကြီးဆရာဆရာအရှိကြီးလေဆရာဆရာတီးခဏဆရာခန္ဓာရဲ့တီးခန္ဓာရဲ့လားဆရာဟိုကောင်ဟိုကောင်ငါ့ကိုတထောင်တညပုံမြင်လိုပဲအကြာကြီးဆရာကြီးဆရာစိတ်ရှိပါတယ်ကွာစိတ်ရှိပါတယ်ဆရာစားပစ်ကြီးနေပြီကွာဆရာကျွန်တော်ခိစားကျွန်တော်စော်နဲ့အဆင်မပြေလို့ That's itThat's it. ပြောင်းဆရာအဲ့ဒါ specialize กว่าမင်းရလေအဲ့ဒါကိုလုစားနေပြီပြိုင်လာမင်းပြဿနာကောင်မလေးနဲ့စင်ပြီလားဒါပဲပြဿနာကောင်မလေးနဲ့စင်ပြီอืมမင်းမှာအခြေကြီးဆရာသိစီနိုင်မှမလားဆိုငါ့မှာဟိုညီကလာညီလာကန်ကြီးလောက်များရှိမယ်မှန်တယ်မင်းကဆရာဘာကြီးကလာကြီးဆရာဆရာဒီကောင်ဒီကောင်ကြာညီလာကနေပါနားမလဲဦးတော့နိုင်ငံသားမှနေတာကြာပြီအဲ့တော့မင်းကောင်းလေးနဲ့အဆင်ပြေဘူးအဆင်ပြေဘူးစီအဲ့တော့ဒါလွယ်ပါတယ်တို့ရှေးဘရင်လက်ထက်ကနေအခုချိန်ထိခစ်စားတဲ့ခစ်စားတဲ့ခစ်စားနေဖြစ်တဲ့ပီးရသေးပီးရသေးနေစမ်းမှပီးရသေးပီးရသေးရှိတယ်ဆရာဒီမှာဆရာကျွန်တော်လည်းလို့ရှိတယ်ဆရာပေါ်ပြီမယ်ဒါပေမဲ့တခုတော့ရှိတယ်ကွာအဆရာကျွန်တော်မှလည်းတခုရှိတယ်ကျွန်တော်မှလည်းတခုရှိတယ်တခုရှိတယ်လေကွာတခုနဲ့ဘာလုပ်ရမလဲဆရာမှတစုံတစ်ခုရှိတယ်ကွာဒီစုံတစ်ခုဒီစုံတစ်ခုမတော်တူရှိတာဟာဆိုရင်တော့ဆရာကိုဆရာကိုပါသားပေးလိုက်မယ်မှတ်ပြီလားဟုတ်ကဲ့ဆရာမှတ်ပါပြီဆရာပါသားပေးလိုက်အဲ့တော့ဒါပေမဲ့အဲ့ဒီကပီယာသေးတို့ကဖော်ရမှာကွာဟုတ်ကဲ့ဆရာဒီပီယာသေးကိုဖော်ဖို့ကအကောင်းရန်လာမိုင်ညာလူစုမရှိတဲ့သင်ချိုင်းကုန်းမှာအစင်းနေတရေမဘာဖြစ်တာလို့အဲအဲအဲမင်းနဲ့ဆရာနဲ့တိနေပြီအဲ့တော့ဒီရမဆွေးနဲ့လက်ခဲ့ပါလက်ခဲ့ပါမင်းနဲ့ဆရာနဲ့တိနေပြီငါမလိုက်တော့ဘူးသကောင်းရဲ့နေပါရင်ငါအပြင်ထွက်လို့မကောင်းဘူးငါမနဲ့မနဲ့အလုပ်လုပ်ရတယ်နော်ငါကားပွဲသားမနဲ့မနဲ့ဝိုင်းနေမှထိုင်ကားရောင်းရတယ်နော်ညဘက်အေးပြက်လို့မဖြစ်ဘူးလိုက်တော့ဘူးတော်ပြီစိတ်မပူနဲ့စင်ကူရောက်ရင်မင်းငါဘီယာလိုက်တိုင်မယ်အယောတကယ်လို့စင်ကူကဘီယာကျန်ကူမှာအဝတောက်လို့ရတယ်ငါမြန်မာဘီယာပဲကြိုက်တယ်တော်ပြီမလိုက်ဘူးဟောအဆိုအခုလူကြီးအတော့နဲ့အိတ်ဆိုလို့ချီးပတ်ဆိုလိုက်တိုင်မယ်ညာညာညာလက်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 နော်နော်နော်အေးဆိုရေးကြီးပါကြတိတ်ပြင်းနေဝီစကီလေးဝီစကီလေးခဏလို့အရန်ပြင်းနေနော်ငါဘီယာတောက်ရအောင်မောက်နေတာမင်းအရက်တွေပါစက်မတောက်နိုင်တော့ဘူးတော်ပြီတော်ပြီ
တကယ်စင်ရအရင်မဆိုရင်ဒါဆိုရင်အေးစင်ကူမှာနာမည်ကြီးနေတဲ့ဟာလေအေဂျူးနစ်ကဝါဝါဝေးတပင်းသေးလေးလိုက်တွေးမယ်ဝါဝါဝေးတပင်းသေးလေးဟောအင်းကျွတ်တယ်ကြွားတယ်အေဂျူးနစ်ကတဝင်းသေးအင်းကြောင်မင်းတို့အေဂျူးနစ်ကတဝင်းသေးရအစီတွေလွတ်ရလားအစီလွတ်အစီလွတ်အစီတွေပိုင်ငါငရဲကြီးမှနော်အစီလွတ်ပါဆိုအစီဆိုတာငါပြောတာအစီမဟုတ်ဘူးအစီလွတ်ငါပြောတဲ့အစီမင်းသိရနော်အင်းလိုက်ခဲ့ကွာအစီလောက်ွာရိုးရရတဝင်းစီတော့အစ်စ်မရဲကြီးမှဆိုလို့မနေ့ကမနေ့ကလားဆရာတဲ့နဲ့တကူဒီတစ်ခါပဲကြောက်ရယ်ယောက်ျားလေးနော်အရင်နဲ့ညီတာမရမနဲ့အစီလို့ဒွင်းစီနဲ့ညီမှာပဲရတော့တယ်ဆရာကျွန်တော်ကကောင်းလာပဲလုပ်တယ်ဆရာမကောင်းတာလို့မကောင်းတာဖြစ်မှာလို့ကောင်းပဲရဲကြီးမှဆိုလို့ဟုတ်ပါဟုတ်ပါအစီပါနေငရဲကြီးမယ်လေဆရာနဲ့တွေ့နေပြီဘာမှစိတ်ညစ်ရမရှိနေတော့ဟုတ်ပြီလားအကုန်အစဉ်ပြေသေးရမယ်ဟာအဲ့ဆိုတော့စိတ်ညစ်စရာရစုဆောင်ဟုတ်ပြီအခုရောက်ပြီတော့ဟေးဆရာကြီးဟေးပူပေါမှုရအောင်ရောက်ဟေးရောက်တော့ကလားတယောက်ဆိုတော့ငါဆရာမဆောက်လိုက်ရတယ်ဟုတ်တယ်ဆရာပူပေါမှုဆက်လက်မမဟုတ်ဘူးဩဩမဟုတ်လို့ရတာရှိတယ်သူကဟုတ်ကငင်းပြောမှငါပူဆုသွားရင်နှိပ်ထိတ်ခေါက်လိုက်လို့ကဲတော့အဲ့တော့တို့ကတင်းကျိုင်းကိုသွားမှာတို့ကသွားမယ်နေရပြောရင်တော့နည်းနည်းတော်တော်နှိမ့်တယ်ကွာဟုတ်ကဲ့ဆရာအဲ့ဆိုတော့သွားမယ်ရက်ကအရန်အရေးကြီးတယ်ကွာဟုတ်ပါတယ်အဲ့တော့ဒီရက်ကိုတို့ကရွေးရမယ်ไอ้ตัวแม่ไอ้แยกกูเสียยวยพูดดีโจกงโจแม่โจเป็งโจพ้องโจบิวโจแม่ฤาโหจี้ไล่ได้เฉยมาโอเคตะนิ้นล่ะดูตลอดอ้าก้องนี่แหละกว่าอ่าแล้วสู้อิงาตะบี้ก็ไม่เหลืออูเสียถ้าสู้ตะนิ้นน่ะนี่ตั้วมามีญีมาเลยตะรีทาเสียดาวตะนิ้นน่ะนี่ตั้วมาจาตาปรีนี่มาตั้วยังก้าวมาแล้วสิ้นซานน่ะအပြောင်ပြက်တွေလျှော့အပြောင်ပြက်တွေလျှော့ဆရာတောင်းတက်တော့တောင်းတက်မဟုတ်ဘူးဟောင်းထောက်လိုက်တော့အပြောင်ပြက်လျှော့ဆိုပြောရင်ဆိုရင်ဟုတ်ကဲ့တောင်းတက်တယ်လေတို့သွားမှာတင်းချိုင်းကိုဟုတ်ကဲ့စီတရေတွေကိုနေလို့ဆိုတာအော်တိုဘာ33ဟယ်လိုဝင်းဟုတ်ကဲ့ဒီနေ့ဘာနေ့လဲမတ်လ28ရက်နေ့โอเคအဲ့တော့ဒီနေ့ပဲသွားမယ်ဟာသေးသေးတော့ဘာကြောက်ဆံမကြည့်နော်ဒီသေးသေးရဲ့ဆိုဆရာနဲ့တွေ့ရင်ဘာဖြစ်နေကြလဲကျွန်တော်တကယ်တော့မလိုက်တော့ဘူးအစိမ်းတို့တွင်နေလဲကျွန်တော်မမက်တော့ဘူးကျွန်တော်မလိုက်တော့ဘူးကျွန်တော်ခြေသိမ်းလေးထားနေပြီဘာလို့ခြေသိမ်းလောက်တော့ထားနေရတော့ရှူပေါချင်လို့ဟာဟာခေါင်းခေါင်းလေးညမရောမရောဘာမှကြောက်ဆံမလို့လူကြီးကိုကတ်ထားကောင်းကောင်းကတ်တယ်လားဆရာလူကြီးတော့ကောင်းကောင်းကတ်တယ်လားကတ်တယ်ဆရာဝင်တော့ဝင်တော့ကိုမတွေ့လာသေးရဲ့မှာဒီသေးရဲ့မှာကိုသေးရရဲ့ပါဝါဆွမ်းနဲ့ထားခိုင်းလိုက်မယ်တဏ္ဍခါကိုတွေးခိုင်းမယ်အဲ့တဏ္ဍခါကိုဆရာတို့ချီပြီးတာပီယာသေးပုံမှာဒါပဲဟုတ်ကဲ့ဆရာသေးရဲ့ပါဝါဆွမ်းသေးရဲ့မှာသေးရဲ့မှာနဲ့စလုံးကြီးနဲ့သေးရဲ့မှာမှာတမလေးသုံးမဝိုင်းနေရဝိုင်းနေရကမနဲ့တူထားနာထားနာทาซันเฮ้ยเซวาดิฮ่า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 ไต่ท่าแล้วแอนเจ้าโอจั่นเลยดิอเนกอ่ะวุฒิสงเนี่ยส่งนี้อ่ะบากองนี้อ๋อโหต้องเล่นပြောดิบากองนี่จุกก็ไปပြောมาดินี่บากองนี่ชุบตาโดมิ้นโนงากวนนี่โหวินชุบเนาะมิ้นดีเนี่ยมางากวนดีตินเนี่ยมางาก็ MC บากอง MC Master of Cemetery มะโลแพงาดีเยมาเนี่ยล่ะတွေ့ล่ะไม่อยากอูเนาะဒီมาဇောကနီဇောကနဲ့မောက်လုံးမောက်ပြောတဲ့ပေါအောင်မြင့်နဲ့ဆန်တဲ့ကြိုးကဝေကွာငါ6ကြိုးလိုက်တယ်မင်းတို့အကုန်တောက်ကြိုးနဲ့ကုန်မယ်ဘာအောင်မေလို့လဲပြောချက်ကပြောချက်ကရင်းနေစရာ6ကြိုးတွေ7ကြိုးတွေနားမလဲဖဲမဖဲနိုင်ဘူးဘလို့မှမဖဲနေပေါ့ငါမြင်ဘူးပါဟောငါတပည့်လေး
ဟယ်ရီပေါ်တာကိုနှောက်ချက်သွားတယ်ဗိုဒါမော့ဆုံးသွားတာမင်းလားကွာဟာဗိုဒါမော့တရားနာမည်မသိဘူးဖြစ်နေတယ်ဗိုဒါမော့မဟုတ်ဘူးလားဘယ်ဘာဗိုဒါမော့ဗိုဒါမော့မဟုတ်ဘူးကွာဗိုဒါမော့မဟုတ်ဘူးကိုပါမော့ပဲဖြစ်မယ်ကိုပါမော့ကိုပါမော့မာနေပြီအရေးထဲမှာသူ့ဖိနေမယ်တောင်းတနေတယ်ဟဲ့မင်းကဘာကောင်လဲပြောသမ်းဒီတည်းမနေရတာဖဲတန်းငါဆရာဆက်ဖြက်ဆက်ဖဲဆရာဒီတည်းနဲ့ဝင်လိုက်ပြီငါနာမည်မသိတယ်ဒီမှာမကြဘူးလားမကြဘူးနာမည်ကိုပြောပြလဲပဲခင်မီအောင်အင်္ဂလိပ်လိုတွေမှဲ့ထားတာအောင်းမှာပြန်ပြောပြလိုက်ရောမပြောဘူးခင်အောင်ခဏနေပြောမလို့ဖိကောင်ဖိကောင်နေဖိကောင်နေပြောမလို့ဖိကောင်နေညာလာခဲ့လာခဲ့လာလာခဲ့လာတာပြောချင်ပြောပြချင်လို့ပြောချင်ပါလေဒီမှာအင်္ဂလိပ်လိုနှားလာလေးမှဲ့ထားတာပြန်ပြန်ပြန်ဟိုကောင်ပြောမယ်ဆိုအင်္ဂလိပ်လို general and I will see ya jadu general by general property major portion of the magnitude plus the magnitude and direction mr harry piang set so nga be ha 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 very long ah tu ba tu pay thai bwe name ha ma ya lu phe a phe u la a phe na yin ti ta ma chi na general so be di kaw nau set ni de chi lo bu sia nau set ni de chi lo ya nai ngai bu nau set de phie shin ma phit me ဒီနာဒီကောင်ဖြေရှင်းရတော့မေယောငါကြည့်လို့တော့မေယောမေယောဤတော့ရန်ကုန်ရန်ကုန်ကငါ့တွင်ဒါဝိုင်းနေရကိစ္စမျိုးလေးတင်ញိုင်းကုန်မလားငါအလုံးလုံးစားနေတယ်ဟန်တာပတိဝိုင်းရောဘာမဲ့လို့လဲဟာဘာဘာကြီးနဲ့ပေါင်းပြီးတော့ဖြေရှင်းလိုက်တော့ဒီမှာကြည့်အဲ့ဒီတုတ်တန်ကိုဖြေရှင်းလိုက်မယ်ဘလိုဖြေရှင်းမလဲပြောသမ်းအဲ့တုတ်တန်ကိုဖြက်ဖြက်ရှာပင်မောင်းအိဆောက်ဆောက်မင်းတို့တွေဘုံပြောက်ဟာမင်းခွေးချင်းခွေးချင်းမကြမ်းနဲ့တော့ဟမ်ခွေးချင်းတုတ်တန်ငါးကိုရုံဖြက်ဖို့မရဘူးငါးကိုရုံဖြက်လို့မရအောင်မင်းအဲ့လိုညင်နေလာမသိဘူးဆရာဆရာနေနေအတန်းနေဒီတဲလာကကျွန်တော်ပိုင်တယ်အမေကျွန်တော်လည်းကျွန်မလို့ညားတဲ့လေးစုံရပြတင်းကြိုင်မှာတိရကျွန်တော်အောက်လန်းနေရတယ်ကျွန်တော်အောက်လန်းတော့နေဦးမယ်ကျွန်တော်လာသမ်းမှာအောက်လန်းတော့နေဦးမယ်တဲ့သူကဒီတော့အရက်တာရှိတာအောက်လန်းနေရတယ်ဆိုလေစိတ်ကထားလေးအခုအရက်ပလင်းနေတယ်ကွာငါတို့အပေါ်လူနေပေါင်းစားရတယ်ဆက်လက်ဆက်လက်ဆက်လက်ဘူးလေးဆက်လက်ဘူးလေးဟာမင်းပါမရဘူးနော်အရက်ပလင်းပေးလိုက်ရစ်မှာပဲစလေးဘူးပဲရစ်မှာပဲရစ်ဖို့ကိုညင်းနေတာရစ်ဖို့ဒီဘက်ကိုစဉ်းစားထားတာနော်ဒီကောင်တွေကကျေတာဂျပန်ဂျပန်ဂျပန်ဝက်ဘူးဟုတ်လားနည်းနည်းရသုံးဖို့သုံး generation ထိခိုက်ကြမယ်ဆိုပြန်ငါလုံးဝမလုပ်ဒီခါတော့ပြောဝင်ပြလိုက်မှာမကန်ပြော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 လုံးပါလုံးပါငါတို့ကမျိုးရုံးကုန်တွေပြပါသုံး generation နဲ့ပြောပြောနည်းရရသုံးမဟုတ်ဘူးဟမ်ဘာသုံးလို့ဘာသုံးလို့ငါကြီးတော့သူနာမည်ကြီးသုံးပါကြီးဟမ်ဘာသုံးလို့ဟာသုံးပါကြီးตู้เอ๋ทําไมโหตะคฉုံไล่ตาเนี่ยบาผิดโหลระดาผิดตัวละลิว้าฮู้ฮู้ฮู้เฮ้กองนี่เฮ้กองนี่ระดาเปลี่ยนนี่แหละระดาเปลี่ยนนี่แหละโหกองนี่เฮ้กองนี่เนาะอินเดียมาแฮรี่เปียงเซ่อ่าแฮรี่เปียงเซ่ฮอลลีวูดยองตะคฉုံไล่ตาเนี่ยบาผิดโหลพินบ่อตัวละโหเฮ้กองนี่เฮ้กองนี่เฮ้กองนี่เสียเสียฟันดีปัญญาแกไหนပြောနေล่ะเสียเสียกีกองพินบ่อตัวละมูมูใส่มวยดิโหลิကျဆံမိကြည့်ထားတယ်ဟုတ်ကောပြင်ပေါ်တာပါလို့နော်ဒီနေရာမှာပညာသေးလားသူညာပြောပြလိုက်အောင်မယ်ဒီမှာမင်းတို့ခိုင်းနေတဲ့သရေမှာอืมသူလေးပညာသေးဗျာอืมပညာသေးပြောတတ်မအောင်အသက်ရှင်နေတော့စကတ်အတူအကွဲလေးတွေဝင်ပြီးကာရာအိုကေတန်ထဲကိုဝင်လိုက်တာနဲ့ဘာဖြစ်တော့ကျက်ဖြစ်သွားတာဗောကျက်ဖြစ်သွားတယ်ဟာဒါကြောင့်မို့ဒီကောင်ကတွေ့ဘူးပါတယ်အောင်မင်းကျက်ဖြစ်တာဘာဖြစ်လဲအောင်လည်းပါတွေ့နေဝိုင်းလာပဲဖဲမဖဲနိုင်ဘူးဒီမဲ့တွေ့လားဆရာတာမွေအာအမအမမင်းပါလေငိုးနေလားလက်နဲ့ငိုးကြီးနေတာဟောလက်နဲ့ပြပြီးတော့လက်နဲ့အောက်ကနေငါ့ကိုဖျဲမယ်ပေါ့ဖျဲမှာလက်နဲ့အောက်ဖျဲမှာရောလက်လက်နဲ့ကန်တဲ့လူများတော့သင်္ကြန်ကိုနဲ့တော့လာပြီးပေါ့ပေါ့ပြရတယ်တည်းဟုတ်ကောမရဘူးနော်မင်းနေလက်နဲ့ရှိတာမဟုတ်ဘူးဟမ်ခါဒီမကြီးอ่ะတီတော့ကိုဘာတော့အောင်မလို့လဲဘာတော့အောင်ဘာတော့အောင်မလို့လဲဘာတော့တော့တင်နာစီးတဲ့တို့ဘောပါလေဟာဆရာအင်္ဂါစီးတဲ့တို့ဆိုတော့ဒီကောင်ချီစားရစိုးဖြစ်မယ်ချီစားရတော့ဘောကောင်ရလာဆွဲလာတာဟာ right man အေးစိုးရစိုး
အိမ်သာဆေးတဲ့ဒုံနေမြန်ဆေးရကိုလာပြီးတော့ဆော်ကားခြင်းနေတာဆော်ကားခြင်းဟာပြောလိုက်ရင်မကောင်းဘူးဒီမဲ့တွေ့လားဆရာတော်ဝင်ဘာတော်ဝင်လဲပြောစမ်းဒီတော်ဝင်ဘယ်ကရထင်းလဲဘယ်ကရလို့ပြောစမ်းဘယ်ကရထင်းလဲဘယ်ကရလို့ပြောစမ်းမှာကျောင်းဆရာကောင်းတယ်ဘုမဟုတ်တောင်တောင်ဘလူကြီးပေးတာလို့ကြမ်းမင်းစက်တာတော့မဟုတ်လားကျောင်းဆရာကောင်းကျောင်းဆရာတော်ကောက်လာပြီကျောင်းဆရာကောက်လာပြီမဲ့ဘာဘူးတကြရဲ့ပါဝါအနန္ဒဖြည့်ရတော့သိတိဘုံသူနဲ့ပြင်ဟာပြေးနန်းနဲ့တကိုးရှိနေတဲ့တံမွေဒီလိုပြောစမ်းဒီတံမွေကိုချောင်းပခောက်ကူလမ်းမကြီးကတကားကြီးပေါ်မှာတကားထားနေတယ်ဘာဖြစ်လိုက်မှလဲဘာဖြစ်သွားလဲပြောစမ်းတကြရဲ့သွားတာဘောကွာတော်တော်အင်ဂျင်နီယာတွေတုံးကြရမယ်တံမွေစွန်းလို့ဖြစ်ရသေးတယ်တံမွေတံမွေဘယ်အင်ဂျင်နီယာတုံးကြရတံမွေကြောင့်အဲ့သွားတာလားအင်ဂျင်နီယာပဲဖဲမဖဲဘူးဒီနေရာမှာသေမောအနိုင်ရတယ်မင်းငါနဲ့ fight မှာရမှာဒါပဲမင်းငါနဲ့ fight ချင်တာ fight ချင်တာလာတယ်ရတယ်လာတယ်ဟေးမင်းရှုပ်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 ဆရာလက်နဲ့ပါတယ်မင်းရှုပ်ပြီသွားတော့ဆရာဘာမှမဟုတ်ဘူးလေဒီတော့နားခလိုက်ဒီတော့နားခလိုက်တော့ချကိုမချလိုက်ရအောင်ဘုမာဂျန်ဘုမာဒီလိုလေးပဲဘုမာမင်းလာပြီးတော့ဘလိုဒီလိုသွားသွားသွားနောက်တော့သေးမှလည်းနိုင်ဘူးမော်တော့ဒိုင်းညိုနဲ့တိုးရမယ်ဒိုင်းညိုနဲ့တိုးရမယ်ဒီမရှင်းနဲ့ကွာနှစ်ခုခါလို့တော့တော်တော်ထိုင်တော့ကွာစကူမချလိုက်ရဘူးဟေးအဲ့တော့ဆရာသေးမှကိုထားခိုင်းလိုက်ဆရာယောက်ျားချင်းချရင်ဒီတစ်ဖက်သက်ကြီးနိုင်တယ်ဘိုးကောင်မင်းပြောမှငါအောင်နှမ်းဆရာကြီးဖြစ်တော့မှန်းစကားဟာလဲသေးမှအကျိုးယူလားသေးမှမပြောဘူးလေမပြောဘူးလေချာไอ้กองโหกอ่ะท่านนะท่านนะเสียเสียอีเสียเสียอีโอ้เนี่ยเสียเสียท่านนะเสียท่านนะเสียมาท่าบูครับคนนี้น้องนี่จับพี่ครับเองไม่จับได้อยู่เฮ้ยครับไม่มาเลยตัวเนี่ยคนนี้น้องนี่จับพี่ล่ะเด้บ้าอีล่ะไม่ว่าเลยคนนี้น้องจังใส่หนีไปตีไว้ไอ้เตยมาท่าซะท่าซะโยมเนี่ยเจ้าเนี่ยหนูได้ยောက်พี่ล่ะเองไม่ยောက်ได้อยู่เฮ้ยသေးတာပဲအေးလို့ပြန်အောင်သေးသေးပါသေးမျိုးပြန်ကြောင်းနေမျိုးတန်းမြောက်တာနဲ့သေးတာပဲအေးပါလေကြည့်လို့ဒီဒီရဲမနိုင်ငံလည်းမဟုတ်တော့ဒီတရဲမကြည့်ရတာထားလဲထားစမ်းစမလီပြန်ရှုပ်ထားတော့လေတရဲမတော့တရဲမငောက်ခနေနော်ငောက်ကြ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 ံသွားထားရေမောင်เอ๊ะมาจ้ะเราจี๋เลยว่ะเดี๋ยวนี้ก่อนนะเปียบาวาเนี่ยซุยค่ะเนี่ยเนาะซุยซันซุยซันซุยซุยลิซุยครับเนี่ยซุยโดนน้ํามั้ยเนี่ยอ่ะไม่ပြောออกมั้ยดีมาล่ะเราไฟมันตะเย language เสร็จแล้วล่ะฮะซุยค่ายนี่แหละอะเจ้าก็บอกล่ะงากูมาอย่ามั้ยยกไปมั้ยบาริบอกนี่နာသားသွေးဆိုလည်းပြီးတာပဲ။ဟောနားလေ။ဘူးတော့ဟုတ်နေ။ဆရာ။ဆရာဝါမရှိပဲဝီးလောက်တာ။အဲတဏ္ဍခါသွေးခိုင်းမှုတော့သေမှနားတယ်သွားပြီ။အဲ့တော့တဏ္ဍခါကိုဆက်သွေးခိုင်းနော်။အဲ့တော့ကလောက်ဆိုင်သွေးရမှာလားအန်ဒီကလောက်ဆိုင်သွေး။ဆရာမရှိဘူး။လူသွေးတွေဖက်လို့ကလောက်ကလောက်ဆိုင်သွေးသွေးအန်ဒီကလောက်ဆိုင်သွေးသွေးဒီလိုပဲသွေးသွေးနော်။ဆရာဒါထာရွတ်လိုက်မယ်။ဒီသေမှတဏ္ဍခါသွေးအောင်လို့။အိုး哦啊啊哦黑狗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 啊黑狗黑狗黑黑狗黑哦啊啊哦黑狗黑狗黑狗呀他那裡你打到狗你啊哦呀沒對不沒對不呀你卡達內沒有阿歐卡達我沒借過那對哎呦เสียกาถาเปี้ยงบีโซไล่เมเฮ้ฉุยโบตะนะคันโหขอขอตึกกงหน่อยเวขอตึกกงหน่อยก็ล่ะอยู่เ
ဘုရားကိုအနိုင်ကျင့်နိုင်ပြီးတဏ္ဍာရတွေ့ရအောင်လားသူကကနိုင်နေတယ်သူတို့ဘာသာလေးသဘောကျတယ်သိပြီသိပြီသိပြီသောက်ပြီသိပြီသွားပြီရူတဲ့ရေတော့ဒီနဲ့ကြီးပြီလေမောင်လှုပ်ဆန်းနိုင်တော့မပေးတော့ဘူးလားဟင်သိရသိဟဲ့သိတဲ့ဒီလာပဲပြီးပါလေကျန်တော့တဏ္ဍာရပြီနော်ကြီးတယ်အဲ့တော့ဆရာပြန်မယ်မပြန်ခင်ဟိုဆုံးစုပ်ကစကားတခွန်းပြောလိုက်မယ်ပြောစမ်းပါလေရှေ့ရှေ့ဟုတ်ကောတွေ့ပဲပြီတွေ့ပဲတဏ္ဍာခါတော့ရခဲ့ပြီဟုတ်ကဲ့တို့ကဒီတဏ္ဍာခါသေးမှကြည့်ရမြင်ရရင်တို့ view design နဲ့တော့ဟုတ်ကဲ့ပါဆရာတဏ္ဍာခါဆိုတာအင်မတန်တန်မှုရှိတယ်ဆရာဟုတ်ကဲ့ပါလိုပဲဖြစ်ဖြစ်ဆရာရဲ့ power နဲ့တွေးထမ်းလို့ရတယ်ဟာဟုတ်ကဲ့ပါဆရာဒီတဏ္ဍာခါကိုသေးမှကြည့်ရချစ်ယူတယ်ဟုတ်ကဲ့သပြည့်ဖြူနေရောဒီဟာဆရာဘာလဲဒီ This is BR သေးလို့ပြောမလို့စကားအောင်ဆုံးအောင်နားထောင်မင်းရောဆရာအဆုံးတက်မှာအင်္ဂလိပ်လို့မဟုတ်ပါလားမဟုတ်ပါလားအင်္ဂလိပ်လားအဲ့တော့ပြန်စီရလားမရသေးဘူးဆရာစိတ်ဖို့ရမယ်အဲ့တော့ရေတစ်ခွက်ယူပဲရေတစ်ခွက်အေးဒီနေ့ကျွန်တော်တို့အပိုင်းမှာရေဖြတ်ထားတယ်ဆရာဆရာဒီတော့ရေဖြတ်တာမဟုတ်ဘူးဆရာရေတင်လို့မရတာမီးမလာလို့ဩဒုက္ခပေါင်းလုံးမှာလားဒါဆိုဒါမဲ့တောက်ရေတန်းလေးပဲရှိရမှာတောက်ရေတန်းရေယူရမှာပုံပန်ကောင်းရေထည့်ခဲ့မှာဟာရေနေနေဆရာရဲ့ပါဝင်နဲ့ပြီးပြည့်စုံပြီလားနောက်အဲ့တော့ရေတစ်ခွက်သွားယူပြီလားယောဟင်ရေရေလေးမရေဩရောက်ပြရသေးဟာနေပါဦးနေပါဦးမုံမုံစိတ်ချလက်ချနဲ့တောက်ဆရာဆရာတပည့်နှစ်ယောက်ကတင်းမြန်ပါလားဘယ်လိုလုံးမြန်တာတော့မပြရသေးတယ်ဟုတ်ကောင်ဟာအောင်မြန်တော့မတန်ဘူးနော်ဆရာအောက်လန်းဆရာဖြစ်တော့မင်းစကားလုံးမမတန်ဘူးအစောတက်ရှိတယ်5မိနစ်ပဲရှိမိနစ်20တောင်လိုသေးတယ်ဆေးဖြစ်သွားပြီဆေးဖြစ်သွားပြီရပြီနော်ဘာမဲ့ဒီဆေးကိုမင်းအခုမတောက်နဲ့ဟုတ်ကဲ့ကောင်းမလေးရှိရမှာတောက်ပူပြီးစွန့်တယ်အခုတောက်ချင်တယ်ကောင်းရရှာလေးတွေပြောတော့မယ်ဟုတ်အခုမတောက်နဲ့ကောင်းမလေးရှိရမှာဟုတ်ကဲ့ပူပြီးစွန့်တယ်အဲ့တော့ကောင်းမလေးရှိမရောက်ခင်ဒီဆေးကိုမင်းကောင်းကောင်းသိမ့်တာဟုတ်ကဲ့ဟုတ်ကဲ့အီ6တုံးနေရာတွင်ထားပါဟုတ်ကဲ့ကလေးများနဲ့ဝီတုံးနေရာတွင်ထားပါဟုတ်ကဲ့လှုပ်ရင်တော့ပါဟုတ်ကဲ့နော်အဲ့ဒါမျိုးဟမ်ဒါထက်ပုံပြီးဆွမ်းထက်အောင်ဆရာဂါထာတစ်ခုပေးလိုက်မယ်ဟုတ်ကဲ့နော်ဟုတ်ကဲ့ဂါထာဟိုသူပညာကြားလို့မကောင်းဘူးနော်ဉာဏ်အဆွမ်းထက်သူပညာကြားတာနဲ့အာနိဒီကိုပြေသွားတယ်ဟုတ်ကဲ့ဒီကောင်းကောင်းကြားလို့ကျွန်တော်ဆက်ပြီးတူတူပဲပြောဟင်ဆရာဘာမှမပြောပါဘူးဘာပြောရသေးဘူးသူကြားမှာဆိုလို့အပြင်လူကြားလို့မရဘူးဟုတ်ကဲ့အဲ့တော့ဆရာကဒါအုံးကွီးစီကွာစီကွာစီကွာစီကွီးစီဟာအဲ့ဒါလေးကိုဆရာကမာလေးရှိအောင်စိတ်မတော့ခင်ရွတ်တော့ပူပြီးစွမ်းတယ်အုံးကွီးစီကွာစီကွာစီကွာစီကွီးစီအေးဆရာဆရာကဒါအုံးကွီးစီကွာစီကွာစီကွာစီကွီးစီဆိုပဲကွီးစီကွီးစီမာအသီးနဲ့မာနဲ့မင်းအသီးနဲ့မာနဲ့နော်အင်းအဲ့တိုင်းတော့အဲ့တော့ဆရာนี่ซีเลยอยู่เสียขนาดตัวน้าอยู่ได้มั้ยเนาะเบ้ท้องหลุดลงเสียเสียดีนั่นหัวปุบป้าตัวละมันตะไหนรอบนี้เปลี่ยนละเนาะเฮ้ยพี่ไม่ได้ปุบป้าเลยเปียวตะไหนเลยเปียวไม่ได้เปียวเนี่ยแน่ดีนั่นปุบป้าขอเตียวละอติกลิ้นนี่ยอมเลยอ๋อเนี่ยเดี๋ยวปุบป้าขอเตียวบ้าอติดตรงเสียไอ้นี่มาเสียออราข้างๆนี่ไอ้อย่ากองเนี่ยเสียไอ้ไอ้เทนติลีเยกระดาษเล่ถ่ายลาแก่บาสุดเสียตั้วมาลูกไอ้มาเสียอแงเตียอาถุมะชินมะชินผิดเด้มะชินมะชินผิดเด้ชี้หยังเปียวกางๆนี่โคกางนี่นักกางเตียอาถุราไอ้เยกระดาษติลียอเยกระดาษติลีลูกเด้บ่ถูกแล่ถ่ายดาลูกเว้ยแล้วไอ้โคนักกางลาพี่นอกแช่เลยอ๋อเนาะเสียตั้วมาโอเคมีเสียอะไรเนี่ยกัวเตียอาถุราเนี่ยไอ้เยกระดาษติลีดิจีซันมาเสียมึงเนเนยะหมูมึงปียาซี้ดองยาซี้หยอกพี่ကောင်မလေးပွားပြီကောင်မလေးရှင်းမချိုက်သေးမောပွားပြီမကြခင်ပုတ်ပြီးသေတော့မယ်ဟုတ်ကောင်နေရောဟုတ်ကောင်အပြံပြက်တွေလျှော့ခဏနေဦးတောင်းကောင်မလေးလျှော့မှာတောက်မှာကောင်မလေးရှင်းမှာတောက်မှာအဲ့တော့ဟုတ်တယ်မင်းပြရသေးရပြီဆိုတော့ငါလဲစော်ကြည့်သွားမယ်ဒီဇိုင်းတစ်ခုတော့လုပ်အောင်မှာဖုန်းဆက်လိုက်ပါငါလဲဖဲဆက်မှာတော့ရင်ခွဲယုံလေရင်ခွဲယုံဘာလို့မလုပ်အလောင်းလေးပါရှိလားမေးကြည့်မယ်သရေငါးလေးပါရှိလို့ရှိရင်ငါသရအောင်သေးပေါ်ခိုင်းရမယ်ဘာဆန်းလို့တော့ငါလည်းသေးလို့ခြင်းနဲ့မိရကလူပြိုကြီးလေကွာမိရလည်း34နှစ်တောင်ရှိပြီတိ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 
Hello. Yin kwa yin wa la. Lo lo le tei kwa de a long ni mya chi la ma de. Oh le min de tei kwa de mai ma de yo chi he la. A khu ma tei wa la. A so ma so chano la ye me. Bru ma ma pei ne no da ba no. မင်းတို့လည်းတော့ခင်အောင်မင်းတို့လို့ရလေပြီးပြည့်စုံသွားတာလေမင်းသွားလိုက်တော့ကျွန်တော်သိတာပေါ့အရေးကြီးတဲ့အပိုင်းကိုကြံခဲ့သေးတယ်မင်းသွားလိုက်ရပြီနေဦးမင်းသွားလိုက်ရပြီနေဦးရင်ခွင်းရုံနေကွာမှန်ပလိုက်တော့ငါကောင်းနေတယ်နည်းနည်းရှွိုင်းအောင်မင်းနဲ့ငါနဲ့တေတူရှင်းမကွာလေသင်ညာကုန်းလေးမှန်လိုက်တော့ဦးရင်ခွင်းရုံမင်းပါတော့ငါရေးသေးပဲချိုးလောက်မင်းမချိုးနဲ့ဟုတ်ဟင်အေးရွေး6သိန်းသောနေရာနေတောက်ပါအဲ့ဒါဆောင်ရံနံပါတ်1အဲ့တော့မင်းအေးရွေး6သိန်းနေမှာအရင်ထားရမယ်ပြီးမှကောင်းပါလေးလာတဲ့အချိန်တော့တောက်ရမှာတော့မင်းဒီတိုင်းတော့တော့မအေးသေးဘူးရေကြီးအောင်ထားခဲ့ရေကြီးတိုင်းခါထည့်ခဲ့လိုက်ပါထည့်ခဲ့အင်းတော့လက်ခဲ့မယ်ကွာနေလိုက်ရမှာပေါ့ဒီမှာရောဒီမှာရောซีอูท้าแกตามี้โอนายจิมีลงมาเลยซีฮะตามี้โอนายจิมีลงมาเลยซีโกโก้ตามี้ไม่ขันนายอูเผ็ดไปเผ็ดไปไม่บูเนี่ยต่อจังหมดเลยพี่แล้วตัวนี้จะยอกไปถอดตัวเลยอ่ะไม่อยากดีซีอูตอกไล่ตาเนี่ยกาขึ้นมาเผ็ดไปดิเนาะดีซีอูตอกไล่ตาเนี่ยโซจีตัวมั้ยอสาโซจีตัวมั้ยอสาดีซีอูตอกพี่แล้วเตียวกว่ายัดไล่ตาเนี่ยไม่หนีไหนไม่ทันนะโอ้นอกกว่าลูยทากะวาได้เฉยนี้พี่เอาไปเผ็ดไปเลยก้องเนี่ยกูกูก้องอีกคันก้องอีกดีใจนี่ก้องอีกดีใจนี่ขนาดนี้ลุกไปอ่ะมั้ยเนาะเออมาจีนได้มั้ยล่ะจีนได้ปูเนาะตะเย่มากูอนั่นอยู่นั่นอยู่ป่ายดูสู้พี่ลุกสะดั้นล่ะเฮ้ยลุกสะดั้นล่ะเฮ้ยดุท่านน่ะเลยโหงะเม้โหงะเม้ปี่เพี้ยดาวงามาจีนได้เลยเหมี่ยโหปี่ยะกูมอดิฟายสอจีตั้วเม้ดีไซน์ติ๊กกูเมียนมาจางาจั่นชาโหเมียนมาจาไฉ่ตุ่ยอ่องไก่มิมี่ตะเย่เฮ้ยวานิลาไอซ์เนี่ยกะคั้นไล่ซันBoom. No vanilla, kick it one time, boy. Yo, VIP. Let's kick it.ဒါချင်းဒီသားလေးကရွှေချားလေးပဲနော်ဒီနားလေးမှာခါဆောင်တယ်ဘာလို့ဒီလမ်းလေးကဟောဒီလမ်းလေးကငါကြောင်နေကောင်မဈေးသွားဈေးပြန်လုပ်နေလမ်းလေးဒီလမ်းလေးမှာလာမသေးကြတယ်ဒီကတော်တော်လေးလာထားပဲอืมတိုးတက်လာပြီငါကောင်တိုးတက်လာပြီอืมရန်ကုန်ရောက်မှာပဲစကားပြောစီးတက်လာတယ်อืมကြည့်နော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 ်ဟာရောက်အဲ့ဒါလေးလာအဲ့ဒါလေးလာอืมဟာလာပြီလာပြီဝိုင်းနေကစကားနဲ့ပြောရင်တော့ဘော်ဒီကတောင့်နေပါไทกันชี้แม่ปุ๋มแห่เออซี้อ่ะซ้ายเนี่ยเนาะจ้องนี่เหรอบาซี้โหบาซี้โหเฮ้ยอ่ะเฮ้ยมอเนี่ยมีแม่ปุ๋มแห่พิงกอกพิงกอกบาพิงกอกโดงว่ะเนโอเนโอพิงกอกสรพิงโอล้ําหมี่เลยล่ะกุ่ยนี่โดงมุโลขณะเนโอจ้องมีลงอ่ะสิ่งมีดีอย่างหิสิ่งมีดีพี่ช้าพี่剩老爺沒下那再種吃的。呀。咦。呀。你記得啦。誰抓不了聽呢。見到了。咦,漏裡漏裡漏裡。你別急了。什麼呀呀呀,把藥看了,把藥。啊,別呀別急了。我們的給信了,別急了,我們的給信了。到到到到到到。心到沒心不到了。別急了,沒打說,別急了,抓給他了,沒打。好,信心掉吧。ကိုတင်ငယ်ချင်းရည်ဒီမဘောမိဒါတက်ဝင်ပြီးတော့အချစ်စိတ်တွေအယမ်းကိုယူဖိတ်နေပြီးတော့အဲ့လိုအမားကြီးနဲ့ဖြစ်နေတာဟဲ့ဆေးတောက်လေးဘာလို့နားထောင်နေတာလဲဆေးတောက်ဟုတ်တယ်တော
ဝေးညီမတကယ်အော်ပဲနော်ရှင်ပါသကားပြောရလေပူလေး original လေး original လေး तू อ่ะချစ်တာပါကိုကပွဲစားစကားနဲ့ပြောတာပါတောက်ကြည့်လာအဲ့တော့နောက်တစ်ခါ तू လာပြီးစကားဆိုရင်ညီမလက်ခံလိုက်ပါနော်အေးအေးနားထောင်လိုက်အဲ့ဒါမှအဆုံးရအောင်ပြောပါစေနော်ဆေးတောက်ပြီးပြီလားဒါသာကြည့်ရောလုံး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 မင်းတို့အုံ quizzy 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 အဲ့လိုပဲညီမပေါ်မိတာတက်ဝင်ပြီးတဲ့အချိန်အစားပြအကောင်အဲ့လိုအမအယူနဲ့တော်ရချော်ရဖြစ်နေတာပြည်လားမင်းတာနေတော့မင်းတာနေတော့ငါကြည့်ရှင်းလိုက်ပါဒီကိစ္စပြည်လားကြိုက်မင်းကိုတေချာကြည့်ကြည့်နေကိုတေချာကြည့်ကြည့်နေတယ်ကိုမျက်လုံးတေချာကြည့်ကြည့်နေပါလေဆိုကိုမျက်လုံးဘာတွေ့လဲရက်ချင်းတွေတွေ့ဘယ်ရတာချစ်ခိုးချင်းဝေးလေးချစ်ခိုးချင်းဝေးလေးဒီမှာအေးအဲ့လိုပြောမျက်လုံးထဲမှာချစ်ခိုးချင်းဝေးလေးအေးမျက်ချီးတွေကမဟုတ်ဟေးပြောမိဒီနေ့ကိုနဲ့စကားပြောတဲ့ခါကျရင်မိမော်ဒယ်ဖိုင်မိမော်ဒယ်မြင်မှုလိုတာတက္ကသိုလ်ထောင်လဲကြော်ပြီဒီရှင်နယ်ရဟောင်းနေထိုင်ပြီးတော့ကိုနဲ့စကားပြောနေတယ်ကိုကနေတဲ့မော်ဒယ်မြင်ဆိုပြီးတော့အင်းလေးလိုမောက်လိုက်တာအင်းလေးလိုမောက်လိုက်တာမင်းရောပါပြီးတော့အပြိုကြီးဖြစ်သွားမယ်မိကိုမှမချင်းမိအပြိုကြီးဖြစ်သွားမယ်ရှင်ဘောရှင်ဘာချင်းနေလဲရှင်ယူနေပြီးတရားလေးသွားလိုက်တော့နော်ဒါနဲ့မိမှားသွားပြီဒိတ်အောင်ပါပြီကိုတရားလေးကယူနီဖောင်းထဲမှာဝင်လို့ရတော့လားအပြင်းလင်းဝင်လို့ရတော့အဲ့ဒါရှိတယ်ဟဲ့လားဒီကောင်းလေးပဲဝင်ခါနဲ့ဝင်စစ်တမောင်နောက်ချက်တာလဲအရှမ်းပြနေစစ်တမောင်လုံးဝသိမ်းခံလိုက်တော့စစ်သွားတော့ collaborate and listen I sit back with my brand new invention something grabs a hold of me tightly flow like a hawk in the day hey ma ni ma le ko sia le me sia ma bu le nga sia ko me sia in ko li nga sia be ya in ya ma leBBI ไทยหลุดว่ะพี่ BBI ไทยหลุดว่ะ BBI ไทยหลุดว่ะพี่ซีมาโอ้เอ็งกูนี่แหละว่ะดิหาเสียเนี่ยก็ตื้มมาผิดมั้ยอ่าเสียโหนะดีโหโหပြောจาสิดิหลุดป่าวอ๋อเปียเสียเลยอ๋อเสียกงดีเสียกงดีเสียชิ้นโอ้จีโหลจีโหลเสียเป็นไงจริงน้องซ้อมมาติดตะไลว่ะพี่น้องเนี่ยปฏิราตะกงดีจ้ะมาเสียပြောได้แบบกิยุษาไอ้ดิเสียโหนกองล่ะแน่ๆโหนกองนอกเสร็จแล้วล่ะแน่ๆโหนกองเลยตีนเนี่ย2กองบ่อ้าวนี่ๆๆจริงๆมานี่มะล่ะอย่าจี้ชิงไปมั้ยไอ้2กองอย่าขอไล่มั้ยน้องบ่ฮะกู2กองถอดแท้ฮัลโหลพี่โดบ่โดบ่นี่ท้ายบ่าบ่าพี่ดองดีไอ้ไอ้นี่เนี่ยฮะบ่าอย่าบอกด่าကိုအေဂျင်အေဂျင်မူတူနဲ့မှားဝင်လာတာ sorry နော်ဆုံးဆုံးတင်းနဲ့တရဲမနဲ့ကြည့်ပါဦးလှူရှားနေတာကြည့်ဦးကြည့်ဦးဆရာဘောကောင်းနေစကကြောင်းမရှိနဲ့မင်းတို့နှောက်ချက်ထားမလားဒီကောင်ဘာဖြစ်လဲဘူးဘောရယ်ဘူးဘောရယ်မင်းတို့မနှောက်ချက်လို့ဒီကောင်မလို့ဖြစ်မလဲ Alien nightly will it ever stop yo I don't know turn off the lights and ပြေးလာတွေးလာတော့ဘာမလုံးတော့ဦးတို့သဘောထားမှောင်တော့တာတို့ကတိရယ်နော်เสียเอาเสียเอาเลเลซาซาสะสั่นว่ะล่ะอะดีดีซ้องๆเนี่ยน้ําไม่เลยป้าไม่เลยเนี่ยแต่เปียวนะมีบดุมากูไม่ใส่กูไม่พาเปียวๆต้อมมาไม่ยกได้หาบายกออกมาเลยชอบเปียวนี่เปียมียอเปียวนี่เปียวมีนอลงท่าหลุดผิดนี่ล่ะหลุดกูโหมีนอลงท่าไม่หลุดผิดดีเอาผิดมั้ยล่ะ To the extreme I walk a mic like ตามีว่าจောက်เด่นเนาะตามีเนี่ยไม่ใส่มูบ้าไม่ยกได้ตะเกยุไม่ยกตู้อเมจีบาล่ะอ้าวแม่น่ะมะลุงาคาเวนโดลาดอัพสเตจแอนด์วอทช์เดอะชัมป์อ้าวเสียบลูยขึ้นเนี่ยรู้จนคระกระกะเนี่ยพี่ลูกค้าเราเลยพี่เสียตวยได้มุล่ะตวยได้มุล่ะงาแทบยามแม่ไม่ทันคาเคนโดเดนคูวาสปีกกับแดคนะคนะคนะอยู่ลูกค้าเดียวคนะคนะขึ้นดีกองนี่อัจฉิยุ่งท่าได้ลูกมันไม่รู้ตะเกยพยาสู้อ่ะบาดิเนี่ยเดี๋ยวเดี๋ยวก็ไม่ย้อตาอูเนาะเดี๋ยวก็ขอยกดิฝ่าเลยโคกองดิยกดิฝ่าเลยครับแล้วเดี๋ยวนี้บาดิเนี่ยโคกองเดี๋ยวเดี๋ยวก็ย้อตาอูเสียโคช่องโคเนี่ยมาเลยยกดิเนี่ยเล็งเนี่ยลูกเนี่ยเหมือนอาพินนี่ลูกล่ะต้องซู้แหละครับไก่มิ้นโนไม่ยอมดิคะเสียมิ้นโนนอกซุ้งตะคันเนี่ยไอ้ดอกBoom, I'm killing your brain like a poisonous mushroom deadly When I play a new melody Anything less than the best is about me Love it to leave it You better play it Boom, I'm the kid don't play If there was a problem
yo, I'll solve it. Check out the hook while my DJ revolves it. Another piece of hilarious performance. Yeah, I think they are very jovial. Yeah. Hey, guys, do you agree with that? You like it? You like it? Let me hear some noise. Like it. They like it. They definitely like it. Okay. But they say MCs are muscle of symmetry. Well, don't look up from that, you know. It's alright. I'm just saying. Okay. So, I guess the next performance will be like... Hold on. Okay. By the way, you know, just now we have an interval, right? Yes. Then one of my friends came and asked me. Remember in the first year we got Zhao Xiexin? Yes, we do. She said that she could only see the elephant is dancing around. She would like to know more about the, you know, story behind it. I think the audience may be feeling the same way. Okay. Since you are the one who knows more about the Zhao Xiexin, why don't you explain them? Okay, you're giving me a chance. Okay, well, actually, it's pretty simple. Elephant was being caught by the hunter, and a hunter put it in his backyard to the elephant. And as you know, he's a wild. So basically, the elephant is trying to vent his anger at anything he see, and he just, you know, so as you all can see, he's just running about on the stage. Okay. You see that? You see that, right? Yeah. Okay. Then after the war, you know, they are the most intelligent animal in the kingdom, so they actually become polite and, you know, they change and they become a domestic animal for the... Okay. I have one more question. Okay, what's that? Okay, in the middle of the show, right, the three ladies... Three or four, I don't remember. Three, yeah. The three ladies come up and, you know... Oh, yeah. That actually is, you know, is giving him a blessing. In a blessing? Yes, it is. Okay. You know, just to give him a, you know, you being a good boy, so we give you a, you know, good treatment. Okay, like, if you are a good boy, your mom will, you know, say goodbye, all this kind of thing. Okay. Okay, Stephanie, so what is up next? It's another yin called Mingla Shi Do De Jian. Actually, it's a remix of four songs. Really? What are they? Mm-hmm. The first one is Mingla Shi Do De Jian and Chen Dong. I'm sorry. Nui Ung Bia and. The Puni Bia? Yeah, Puni Bia Wa Ya. Okay, so what are we waiting for, huh? You guys ready for the next episode? Alright. Let's welcome them. Swim you, Nikuyao Bilay. Swim
me mi une te nya kwen ma tan da ya e nye nye le nye ma yin nwe ga tu pi ne me rao tu kwen nye me ke me twa be si lo cho ni me mo nai mu sai we ya ne ye se tu pyo mi ni tu twi se ka ye ma chan ni me You got the mule, he got the mule. Jesus, so young, baby, a lot of dough. He might not got a zone. Belonia, you are my dough. Yay, only, why only? Go to the place and he'll allow me. He might not got a zone. But you let your job out. Bangin' jitter, y'all can look you. If you want your own ball, you can be your own money. Te cubio le cara y le cubre de yeso su madre mi mate Pando no lo puede de mi clima ganar el canto Chamba pio de ya ve Piu gato mio, ni gato mio Yeso pio mire y el agato Dime de galazo Me lo mea yo y amaro Ya ya ole, ua ya ole Cosi piensa y ni lo larongue Dime de galazo Mangi jira yau tulu kyu nyawa yau zang chambe de umaji Aalo kupelare ye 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 so ga shwei kupi la tu du be Nipte kupyang do ta ye ye kupe hya so ba de mi ma e Pamba da do kwe la pyo me de ga la le ka chamba yo de ya he You got the mule, and you got the mule. She's so pure, made a lagato. Demand a galazo. Belovia, you are my own. Yay, only, why only? Cause if you say, need a lot of me. Demand a galazo. But do let your job out. ခင်ရှေ့ကလို့ဘာလို့
ติบ่าวโหยะบ่าวพี่เปลี่ยนอะไรเอ้าบ่าวโหมาหุน่ากอมมาเลเดียวกูตุบีค้นตองสู่ละก้าวโนเด้อ้าวกูน้ามาแต่ผักก็ตีเด้โหมามาโหเตี่ยวมากูเด้มาป่าวเอ้าพี่น้องถั่วตัวไปบ่าวตัวหลุนเลยมีอะเพิ่นถั่วตัวเตี่ยวปะสะรันตัวถูกละယောက်ျားနဲ့အတူတယ်ဆိုပေမဲ့တေချာကြီးတော့မိန်းမကြီးပဲဗျာမဟုတ်ဘူးသူကကျွန်တော်ဗာဆက်လောက်အောင်လဲကိုတော့ဆက်ဆိုဆက်ဆိုဆက်ဆိုပေါ့ဗျာဆက်ဆိုမယ်နော်တေတေစားတော့မယ်စားကြပါဗျာခင်ဗျာစားကြပါလွှားလောက်ပါသည်คนท่าเยตันชูตะเพียนเน่มาครับญมาตะควินญมาตะควินกบาตะควินกบาตะควินเทวายาตะเงจีนโนเยเออบัวบี้เดบัวบี้เดအမများတို့အဲ့လိုအပေါ်ကလိုလိုက်မှကျွန်တော်ရှေ့ဆက်ဆိုလို့ရမှာဟမ်လောက်တယ်အပေါ်ကလိုဘာလို့အေးငယ်ရင်းတို့ရေးဒါမှငါရှေ့ဆက်ဆိုလို့မင်းတို့ငါပြောတယ်အထဲမှာတော့ငါခွန်းတောက်ဆိုမယ်ဆိုတော့မင်းမရဘူးလေးပါလေအရက်တုံးတိုက်မယ်လေးပါမင်းရမယ်ဆိုငါဘာလို့လဲဟာအော်မင်းတို့ဒီလိုမင်းတို့ဒီလိုငါပညာကိုစမ်းတယ်ဗောစမ်းတယ်အော်ဒါမှမဟုတ်တက်လို့စင်ပေါ်တက်လားလုံးစမ်းမှာအော်ရတယ်လုံးကြည့်လားကြည့်တာလိုက်တငယ်ချင်းတို့ရေးဟေးကောင်းမဲ့အဖွဲသားကောင်းမဲ့အဖွဲသားတကယ်လုံးမဲ့အဖွဲသားတကယ်လုံးမဲ့အဖွဲသားဒီမဆက်ရဲ့ကြောင်းသူကြောင်းသားအဖွဲတော်သာကြဗျာဟိုဘက်ကနေပြီးတော့အရေးတက်ကိုခွန်းတောက်နဲ့အရှင်းပေါက်သွားတာကိုတပိညာလားဗျာမှန်ပါဗျာအခုဆိုနေကျွန်တော်တို့ TV တစ်ချက်မှာကျွန်တော်အငိမ့်ခန်းရဲ့လို့ပထမဦးဆုံးအချိန်မင်္ဂလာရှိစွာပေါ်ထွက်ခဲ့ပြီမဟုတ်ပါလားကိုကွန်ဒီရဲ့ဟုတ်ပါလေကျွန်တော်တို့ဒီ TV တစ်ချက်ပွဲတော်ကြီးကိုနှစ်စဉ်နှစ်တိုင်းကျင်းပခဲ့ကြတာဂျမ်ပကီနှစ်ကလွဲလို့ဒီနှစ်နဲ့ပါဆိုရင်လေးနှစ်လေးကြိမ်တည်းလို့တိုင်ခဲ့ပါပြီ။ပါပါဗျာ။ဟုတ်ကဲ့မလားကိုသားကြီး။ဟုတ်ကဲ့ကျွန်တော်တို့ TV ကြောင်းကကြောင်းသူကြောင်းသားတွေရောတခြားကြောင်းကကြောင်းသူကြောင်းသားကျွန်တော်ညီကိုမောင်နှမတွေနှစ်နှစ်တော့လွမ်းလို့နေပြီ။အော်ဒီနှစ်မှာဒီနှစ်ဒီရက်မှာကျွန်တော်တို့ကနှစ်နှစ်စာပေါင်းပြီးတော့ပျော်ကြအောင်လား။ဆက်တိုးပြီးပျော်မယ်ပေါ့ဗျာ။မလွဲပါဘူးဗျာ။ညီမတွေကိုသားကြီးရဲ့ကျွန်တော်တို့အငိမ့်ပညာသဘင်ပညာဆိုတာအမှုပညာရဲ့အကဲအကဲအလက်လေးတွေပဲဖြစ်ပါတယ်ကိုသားကြီးရဲ့ဟုတ်တာပါဗျာကြည့်လိုက်တာဗျာအမှုပညာဆိုတာကျွန်တော်တို့ဘိုးဘွားဆင်ဆက်ကအမွေအဖြစ်ပေးခဲ့တဲ့တကယ်အမွေနှစ်ကြီးတစ်မျိုးပါပဲချောင်းရိုးမြောင်းရိုးသာတိမ်ကောရိုးထုံတယ်ရှိမယ်လူရိုးတိမ်ကောဘူးဆိုတာပါပဲဗျာဟုတ်ကဲ့ပါမတဲ့ကိုသားကြီးရဲ့ဒီလိုအမွေနှစ်တွေကိုထင်းသိမ်းဆောက်ရှောက်ဖို့ဆိုတာကျွန်တော်တို့ကတောင်းဝင်မဟုတ်ပြီလားဗျာဟုတ်တာပါဗျာရေးကြည့်တာပေါ့ထင်းသိမ်းဆောက်ရှောက်ဖို့ဆိုတာတောင်းတောင်းပေါက်ပြက်ပြက်စိတ်နဲ့မရပါဘူးဟုတ်ကဲ့ဟုတ်ဘူးကျွန်တော်တို့ခိုင်မာတဲ့မျိုးချစ်စိတ်တက်ရှိမှသာလျှင်ဒီအမွေနှစ်တွေကိုထင်းသေးလို့ရမှာဖြစ်ပါတယ်ဗျာမှန်တာပေါ့ဗျာမျိုးချစ်စိတ်ရေးကြည့်တော့ဟိုခုနကဗာစိတ်မျိုးချစ်စိတ်မျိုးချစ်စိတ်ပရိသတ်ကိုအတီးပြောနေခုနကပရိသတ်ကိုအတီးပြောနေလားပြောနေကြီးကျယ်စင်မော်တက်ပြီးမျိုးချစ်စိတ်ရှိသလေးပါတယ်မင်းကဘယ်လောက်မျိုးချစ်စိတ်ရှိလို့လဲဘလောက်ဘလောက်ဟာမင်းဘလောက်မျိုးချစ်စိတ်ရှိလို့လဲခင်ဗျကြုံမယ်ခင်ဗျဘလောက်ရှိဟာမင်းမျိုးချစ်စိတ်ကြီးကမင်းတွူပြီးတော့မင်းမျိုးချစ်စိတ်ကဟိုဘကန်းတော်တို့လွန်နေသေးတယ်မလွန်လို့လဲပြောစမ်းမလွန်လို့လဲအေးတွူပြီးတော့မျိုးချစ်စိတ်ဒီထဲမှာတွူပြီးမျိုးချစ်စိတ်ရှိဆုံးဘလောက်ရှိရလဲဘလောက်လဲတွူပြီးမျိုးချစ်စိတ်နဲ့ဟောငါတို့ကျွန်တော်တို့မြန်မာဘောလုံးသင်းနဲ့ကံပြီးဆိုရင်မျိုးချစ်စိတ်နဲ့ကျွန်တော်တို့ညီကိုတွေတက်ညီလက်ညီအားပေးတာဟာရှင်းဆုံးပြီဟောအားပေးတယ်မဟုတ်တွူပြီးတော့အားပေးတာအစိုးဆုံးမျိုးချစ်စိတ်နဲ့အရှိဆုံးဟာလားဘလောက်အားပေးလဲခင်ဗျဟောအရှိတော်ရှာควอเตอร์ไฟนอลကံတော့ဟာသိတယ်ဟောယူရီးယားမြန်မာဟိုကိုသွေးပြီးနိုင်ဝါဟာတိရကိုလည်းတကိုးဆိုလားပါဆိုလားတုံးတယ်တော့ဆိုတူပြီးမျိုးချစ်စိတ်နဲ့ငြိမ်းခံမနေဘူးဘာလို့တော့ဗီဒီယိုပိတ်ပိတ်မစရိခါသာတို့အရှူနေခွေမှာရိုးရီးယားနှခေါသားပြန်ပြေးလာဟာစိတ်ထဲစိတ်ထဲစိတ်ထဲကိုလည်းဟိုတရုတ်ဘာတိတ်ကြည့်မရနဲ့တရုတ်ဘာတကိုးစစ်ထဲထဲခဲ့ဟာခင်ဗျာရိုင်းလိုက်တာခင်ဗျာပြေးသက်ရှင်းကိုတူပြီးခင်ဗျာခိုးသွားသွင်းလာမှမဟုတ်တာဗျာကိုပေါက်သွားချဲ့တာပဲဟာကောင်ပြိတ္တရီငါအားကြောင့်ငါသိတယ်ခင်ဗျာဘာလဲမျိုးချစ်စိတ်မရှိဘဲနဲ့ပြိတ္တရှိလာပြီးပေါက်တက်ကြီးရှောင်းဖယ်သားမှာခင်ဗျာဘုံစံစိတ်မရှိဘူးဟုတ်ကဲ့ပါခင်ဗျာကျွန်တော်လေးရောက်တယ်ပါခင်ဗျာမျိုးချစ်စိတ်တကယ်ရှိတာကွန်းသီးဟုတ်ကွန်းသီးဟာဟုတ်ကဲ့တုတ်ကြလိုက်တာမျိုးချစ်စိတ်ရှိတာခင်ဗျာလေသူကသူတယောက်လည်းရှိတာမဟုတ်ဟော
ဆွေးစည်းမျိုးဆက်ဟိုဘောဘောပြပြနေတာမျိုးချစ်စိတ်ရှိတာကျွန်တော်ပြောရင်လွန်မယ်ကိုသားကြီးခင်ဗျားပဲပြောလိုက်တော့ငါပဲပြောလိုက်မယ်သူဘာဂျပန်ကြီးတော့ဂျပန်ကြီးတော့အရွာမှာဗျဂျပန်ကြီးကသူတို့ရွာဝင်တိုက်တာတိုက်တာတိုက်တာခင်ဗျားအမကျွာထဲမှာရှိတဲ့ကာလာသားတွေဟာရရလက်နဲ့ဆွဲပြီးတော့ဂျပန်တွေကိုထွက်ပြီးတော့တိုက်ခိုက်တာတိုက်ခိုက်တာသူ့ဘာတော့အိမ်မှာငြိမ်းမခံဘူးငြိမ်းမခံနေဘူးခုခံတာသူ့ဘာခုခံတာရလက်နဲ့ဆွဲပြီးခုခံဟောလာအောင်းတလုံးဆွဲပြီးထွက်သွားတာဟိုဒါကြီးဟာဘောနဲနဲတော့အတိဟာအတိလင်းကြီးဗျာကျွန်တော်ကြားဘူးနားမရှိလို့ပြောကြည့်တာအာဟုတ်ကဲ့အော်ကိုငယ်လေးတို့အဖေတွေမျိုးစိတ်သက်ရှိတာကြာရှင်းရှင်းလေးရဲ့ဒါပဲတော့ဘာမှမလုပ်တော့ဘူးတရုံလုံးသူ့အမျိုးလေးခံလာလိုက်တယ်ပြီးရောဟုတ်လားကျွန်တော်ဘေးကကုမ္ပဏီမှာ S1 လေးအဲ့ဒါဆိုမင်းကြီးမလေးငါပေးတယ်မှာကွာရာအော်ရှုပ်ပြီဒီထဲမှာအားလုံးကမျိုးစိတ်တွေလည်းရှိတယ်တတိတွေလည်းရှိကြတယ်ဟောကျွန်တော်တို့လည်းတတိရှိတာဟုတ်လားဟာဘယ်လိုတတိရှိဟောဒါမဲ့တတိတွေထဲမှာကျတော့ဘလိုပြောမလဲခမရလည်းတတိလေးရမစိုးဘူးပေါ့နော်ခမရတတိတော့ရှိမရုပ်ဗျာခမရကျွန်တော်တတိကိုခမရစမ်းပြီစမ်းနေစမ်းနေလှုပ်စမ်းပါခမရကျွန်တော်တီးဘလောက်ရှိလဲပြီးခမရတော့ငိုသွားမယ်နော်အာအာအမေအမေမူတော်ငူတော့ကြွားလုံးကြွားလုံးအမေတကယ်ကြွားအဲတကယ်ဗျာလှုပ်ကြည့်ပါဦးတကောဗျာကရာဇမန်နဲ့အစိုးရကိုငါမခံဘူးဖရားကြီးကိုသားကြီးရန်ကုန်ပြည်ပြည်မင်္ဂလာဆောင်မယ်လို့ကိုသားကြီးဟုတ်ဟုတ်မတားနဲ့တော့အဲဒီမှာပါတယ်အဲဒီမှာပါတယ်ခင်ဗျာဆောင်းကုနာကလာပြီးကျွန်တော်တက်တီလာဆန်းတော့တကောပြကရာဇမန်နဲ့အစိုးရကိုငါမခံဘူးခင်ဗျာမင်္ဂလာဆောင်ပြီးလို့ရှိရင်တားလေးကိုရှင်ပြုကျင်သေးတယ်ဆိုမရဘူးကွာမရဘူးကွာတကောပြကရာဇမန်နဲ့အစိုးရကိုငါမခံဘူးဆရာဆန်းတပုံထဆင်တော့ကဟာခင်ဗျာလည်းပါတယ်ပေါ့ငါလည်းပါတယ်ဟာငါမွေးတော့မမွေးသေးဘူးလူလဲလောက်တာလူလဲလောက်တာလက်တစ်လုံးကြဟုတ်မယ်လို့နားထောင်เกว่าโซเลจองเปลี่ยนเลยช็อตจองเปลี่ยนเลยช็อตโอเคโอเคเนี่ยดิสงสารดิเนี่ยมีนี่เลยเนี่ยเลยเป้ตาอูเนาะโอเคครับโอเคเอ๊ะเนี่ยมีนี่โกโก้นี่แหละสิงคโปร์มาตะมาสัตว์พอลีตะจันตัวกงเตยไม่ย่อบ่ไม่ย่อบ่ย่อบ่สิงคโปร์มาตะมาสัตว์พอลีตะจันตัวกงเตยไม่ย่อบ่ย่อบ่บ่อะมะก็สินน้วยโลเผ่อยะอ๋อโอเคครับตีปีตะจันป่วยดอเยอะเหง่งแก้สัวเราพ่นเลยพ่นเลยครับThank you.
ี่เลยเนี่ยตะก้าวครับเนาะก็เลยก้าวเนี่ยเค้าเนี่ยดูตัดแต่ปัญญาเล่นเนี่ยหุบเด้มล่ะหุบครับเนี่ยอะไรเปล่าไม่ได้เปล่าครับเมนูนี้เนี่ยปัญญาเก่งก้าวหนอมครับสาเล่ตลอดๆตัวล่ะหุบเด้มาสาเล่ตลอดๆล่ะกูมูนี่ตลอดยะเลยตัวเว้ยตัวสามูเว้ยนี่มาอ๋อดีโลล่ะกูนี่หมดบ่เว้ยจนเล็ดสายันโดล่ะอ่าลบบ่อ๋อเนี่ยจนกุนดีกุนดีย่าดิโมลีมาจ้องต้องนี่ตัดเด้อ่าจน4นี่ตัดเด้อ่าทุ่งนาโหทุ่งนาโหจ่ามาบ่ทุ่งเน่ลุ่ไม่เปียวเน่ทุ่งเน่ลุ่ไม่เปียวเน่จ้าวอ่ะฉะไปดิตีนยูญุ่นดันဆိုတာစာအုပ်ကိုဖွင့်ဖက်လိုက်လို့ကြည့်အချိန်မျိုးကျက်လို့ရဟုတ်ဒီလိုအဲအဲ့တော့ဒါပေမဲ့အပြင်ကဘဟုသုတနိုင်ငံခြားသားဘာသာစကားတွေဆိုတာဟာတင်ပေးတယ်လို့ရှိမှလေ့လာလို့ရတာဟုတ်ဒီလိုတင်ပေးလို့ရှိမှဆိုတော့နိုင်ငံသားနိုင်ငံခြားဘာသာစကားတွေပဲမင်းကတတ်တယ်ပေါ့တတ်တယ်ဟာမဲဘာမင်းဘာဘာတွေတတ်တယ်လို့ပေါ့ဟာမင်းကမလေးအိန္ဒိယမင်းကလေတရုတ်ဩအင်္ဂလိပ်မင်းကလေဘာတော့လဲများတော့မင်းရုပ်မင်းရင်နဲ့အလောက်တတ်တယ်ဆိုပြည့်တယ်လေယုံမှာမဟုတ်ဘူးအဲ့တော့မင်းဘယ်ဘာသာကိုမင်းအဓိကထားပြီးတက်လဲငါ့ကိုပြောအယုတ် Chinese အာဖြစ်နိုင်တယ်အဲ့ဒီယုံနဲ့အဲ့ဒီယုံနဲ့ဖြစ်နိုင်တယ်ကဲမင်းအဲ့လို Chinese ငါရှေ့ကမြန်မာလိုမေးတယ်မင်းကနောက်ကတရုတ်လိုလေးမင်းကအကုန်လုံးဘာသာပြန်တတ်တယ်ပေါ့မလေးဆေးဆေးအာဒီလိုစမ်းမယ်ပေါ့ဟုတ်လားစမ်းတယ်ဟုတ်ပြီရတယ်နော်အဲအဲ့လိုကတရုတ်လိုအာမြန်မာလိုမရှိဘူးကွာမင်းယုံအာမဆုံးမဆုံးဟောမင်္ဂလာပါညီဟောင်းအာอ๋อนิงโกงาฉิเตวออายีมะซูมะซูเกยองาน้อนาวซ้องตะคูเมมะกอตูๆเล่เบ้เมฮอดเดมล่ะแกเตจาน้าตองเนาะน้าตองเนนี่ก็เอเจนต์ทวบิโซบิตะมะลุมมาเปียวเนบิบ่นี่ยินเนมาเกยองเนเนมายาเนเนอเลซาคันเลยะเนกอมาบลูผิดเนเลยซอนี่ถ่าจิไลเดเมกะลิโอ้เออหละเลยโดโลเล่ตัดแต่ซูลูเน่นี่เนเน่တော့ရှင်းအာဒါပေမဲ့ကိတာပြပါတော့တစ်ခါတော့ပြန်ပြောတော့ငါเนเน่ရီကောလုပ်ရှင်လို့เออဟုတ်ပြီနေကတော့အေးချမ်းသွားပြီဆိုပြီးတမလုံးမှာပျော်နေပြီပေါ့နေရင်လည်းမကေယုံနေတဲ့မာယာနေနဲ့အလေသားခံလဲတဲ့ငါဘာဘလို့ဖြစ်နေလဲဆိုတော့နေထားကြည့်လိုက်သမီးကလေးเออမီးမုန်တိုင်းเนี่ยစကားလေးလောက်ပါအောင်ရတယ်ခင်ဗျာเออဟုတ်ရတယ်ဖြစ်တယ်အဲဟုတ်ပြီဒါမျိုးမကြောက်လို့ရွာရွှေရှောက်ပြီအာဒီလိုဒီကြတော့ဟုတ်ကဲ့大家请注意为了你自己的爱情请站在欢赛后面谢谢大便秘大便秘你的爱可加不吧你那老师那怎么能够安达说那么巴黎说吧阿达罗呢阿达罗呢巴黎巴巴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 巴ဟုတ်ကဲ့ကိုမင်းကဘာလဲတက်တယ်တက်တယ်တက်လို့စင်ပေါ်တက်လာဟောတက်လို့စင်ပေါ်တက်လာကဲမင်းကဘာတွေတက်ဟာတမဆက်မှာ engineer student ဟာကနတ်တကြနဲ့ပတ်တဲ့ဘယ်ဘက်ကဆန်းဆန်းညာဘက်ကဆန်းဆန်းဟာစီကောက်တွေဟောဒီလိုဟောမင်းကဥမာငါကနတ်တကြကြောင့်မင်းရတယ်ပေါ့မင်းကလည်း30တိတော့မင်းအလွတ်ရလို့လားမင်းဟာရိုးရိုးတက်ဆုံမပြောက်ပြစာတဆောင်ပေတစ်ခွက်ဆိုပြဟောဒီလိုဟောဟုတ်ပြီအဲ့ငါရှေ့ကနေတိုင်သွားမယ်မင်းကနောက်ကလိုက်ဆိုရပြီကြောဟုတ်တယ်မလားမင်းကစာတဆောင်ပေတစ်ခွက်လေးနဲ့ရတယ်ပြောတော့ကဲအဲ့တော့ကတက်ကွာကျွန်တော်တသက်မှာတစ်ခါပဲပြောမယ်စကားလေးတစ်ခွန်းရှိရဲ့ဗျာဟုတ်ဘူးမြတ်ခွန်းနဲ့ကဲနံပါတ်1ကွာကျွန်တော်တကယ်နှင်းရက်ကချစ်တာပါဗျာပိုင်နေကွာကိုမနဲ့သုံးနေရဥကကဲကဲသုံးသုံး तू ကျွန်တော်အသုံးချပါလေဗျာဟာဟာဟာပေးလိုက်ပေးလိုက်ไอ้อ่ะไปอยู่เมียนี่เลยอายุยาอายุยินเลยตู้จ๋ามาณีวงงานนี้มาแล้วอายุก็เลยไม่มีอ่ะတော့แกอ่ะตัวนั้นมา4กว่าจนเรา4เนี่ยประมาณ तू ตะค้ามาน้ําถองเองรู้ป่ะแม่โอ้ๆๆเตไล่เตไล่บายี้โหเหมี่ยวอีหมုံโยนี่ล่ะเหมี่ยวเหมี่ยวก็แล้วหมုံโยดาเว้ยเนาะแกว่าน้องตะคู่ว่านำ5ကျွန်တော်စီရီယောသွားပြီးငားနေဝယ်ပြလိုက်တယ်ဗျာ။ဟောငားနေ။ဒီရလေးနဲ့ငားတော့တရားလားကျောင်းသား။ဟုတ်ငါတက်လောက်လीကြော်စားမှု။အေးအဲ့လိုပြောရှင်းရှင်းလေးလေး။နောက်တစ်ခု6กว่า။ဒါတော့ဘွားတော့6 6စရာအပြစ်တွေပါဗျာ။သေးလိုက်သေးလိုက်ဒါပဲမဟုတ်ဘူး။အကမင်းရင်နေသား။ဟောအကောင်မနေတော့တော်အစီဘူးလုံးလားဟလား။ညမင်းရဲ့လူကရှေ့ဆက်လို့မရဘူး။ဒါပဲခုနှစ်กว่าခွန့်
ကျွန်တော်ကအခုဆိုခုနှစ်အစီပဲကြံနေပါလေခုနှစ်အစီခုနှစ်အနှစ်လောက်ပါခုနှစ်ဟိုဒူးရင်းသီးလာစားပါလေအစီရဲ့အခွန်ပဲပဲကြံတော့လေအာဟုတ်ပါပြီရရှိကွာကျွန်တော်သူ့အတွက်ရှစ်ပါးသီးလာဥပဒေတွေဝင်ခဲ့တယ်ဗျာဟမ်ပါသူ့ပြခေါ်နေကဲကိုကွာကိုဒါအချစ်ကိုကိုခဲ့မိရကျွန်တော်အပြစ်တွေပါဗျာမဲမစိုးဘူးအိုင်ဆက်တော့မင်းကြီးလို့ပြန်ရည်နေပြီလူကဲကွာနောက်ဆုံးတစ်ခု30กว่าနောက်ဆုံးသူ့ကိုမရကျွန်တော်စားနေရ30နဲ့လေးပဲတော့စားတော့ဗျာရိုက်တယ်ရိုက်တယ်ဘာလို့ဘာလို့နင်တော့ငါ့ကြောင့်မခေါ်ဘူးဘာလို့ဘာလို့ကွာမှာလဲသွားလာဝေးပဲဦးလမ်းမှာအော်လေပေါက်တက်ကြရှောက်ပြောတကယ်ပညာရှိရမယ်တွတ်ပြီတွတ်ပြီတွတ်ပြီတကယ်ပညာရှိတာဘာရှိရတွတ်ပြီဟာဒါကျွန်တော်ပါလားယူဆန်းလဲအေးဗောခင်ဗျသူငါ့ရဲ့ကြောင့်မေးပြီးတော့ခင်ဗျကြောင့်ခင်ဗျပါတယ်ရှောင်းပြေးတာလားအဲ့လိုသဘောမပေါက်ဘူးဗျာဒါညီကိုချင်းချစ်ချစ်ကင်ကင်ပေါ့ဟုတ်ကဲ့အာခင်ဗျကဘာတက်ကျွန်တော်ကဆိုဘာတက်လဲဆိုတော့ကျွန်တော်အာစင်ကာပူလာလဲဆိုတော့ကျွန်တော်အင်္ဂလိပ်စာလေ့လာတယ်ဟုတ်မဲ့အင်္ဂလိပ်စာတက်တယ်အဲ့ကနေ Z ဒီဟုတ်မဲ့ဒီနေ့အဲ့ရနေဇက်ဟိတက်တက်တယ်အဲ့ရနေဇက်ဒီကတောက်လျှောက်ပြောနေပြိသက်ပါအိတ်ပြောအောင်မယ်ဟုတ်ပြီအဲ့ခဏကကျွန်တော်ရှင်းရှင်းဝဲမေးပါတဝက်ဖြတ်မေးမယ်ဗျဟုတ်ပြီဗျာတဝက်ဖြတ်မေးနော် JK လောက်ဒီပဲကျွန်တော်မေးဟုတ်ကဲ့ဗျာဟုတ်ပြီနော်အဲ့ဒါစပြီဗျာ A ဗျာအနာဟောတနာသေးတယ်သားကြီးတနာလေးတစ်လုံးနဲ့ဘာလို့ရမှာလဲဘာလို့ရမှာလဲ A နဲ့စပြီပြောပြလိုက်တော့ပြည့်စက်ရိုးတယ်အတွဲလိုက်လေးပြောပြမယ် ABCD လေးလုံးလုံးတခါလဲပါအမလေးလုံးတွေ ABCD ရောလေးလုံးပြောအဲ့ရတယ်ဗျာလားတာဟုတ်ပြီလားဟုတ်ပြောเอยาวดีมีจ้องตะช่องมาบิกินี่เนี่ยกองมาเลยดันซีไถน่ะเราดีอ่ะบ่เสื้อวินาเราหมดโตกๆသာရှိညာကောင်းလဲရိုက်တော်လဲရိုက်ဟလာဘယ်လိုနှိပ်ကွတာကဲအဲ့ဒါကိုဆက်မင်းမယ်ဗျာအီးဗျာအီးဟမ်အဒီကလည်းအတွဲလိုက်ကလေးအီးနဲ့အက်နဲ့အီးနဲ့အက်နဲ့ထပ်ပြီးနှလုံးထဲလောက်အောင်လာမင်းနော်နှလုံးထဲလေးဒါမင်းကငါအီစီကလီလောက်တာမဟုတ်ကိုကမင်းအတွက်ဆိုအမြဲတမ်း F ဘာဘာလဲမေ Forever Forever အဲ့ဆို G ဗျာ G အဲ့ပြော G နဲ့အိကလေးတွေလည်းထပ်ပြီးတွဲရလာအောင်မှာဟုတ်တွဲရကလေးဟာပြောစမ်းမောငါ့ကိုလာပြီးကြည်ကြောင်ကြမလဲဒီညငါနေနဲ့တူတူ H A မယ်မ H မအိဘူးဟုတ်မဲ့ဟမ်မဲ့ကွာတူအဲ့တော့ H နေတယ်ဒိုနီယယ်လေးချုံပြီတော့ကဲအဲ့ဆို I ဗျာမင်းကတော့ I တွေတိုင်းခြေစစ်တဲ့ယောက်ျားလို့ထင်နေလားဟမ် I တွေတိုင်းခြေစစ်တဲ့ယောက်ျားမို့ရေဦးကမြင်လိုက်ဝင်ချောင်းလားကဲဆို G ဗျာ G အမ် G နောက်ဆုံးတစ်ခုလေးဟမ်ဒီငါအိန္ဒြာကျော်စီလေးဖောက်အောင်လို့ပြောစီလူပြတဲ့ကိစ္စမင်းဒီကိစ္စဘာမှဂျေးဝင်စရာမလိုဘူး။လောမ။အိန္ဒြာကျော်စီလေးကသူ့နဲ့မတတ်မရ။အယက်ချင်းမရှင်ကြည့်ပါဦး။ဟာလေ။ဒီမှာဆက်ပြောမရဘယ်နှရောက်တော့မှမသိဘူး။လက်ကတော့စေကဘူးမှာလာနေပြီဆိုတော့အကုန်လုံးကလေ့လာထားတယ်။ဟမ်ခင်ဗျဘာတွေလေ့လာ။ကျွန်တော်စေကဘူးမှာရည်စားလေးတစ်ယောက်ရသွားတဲ့အကြောင်းတော့ကျွန်တော်စင်ကာပူစတိုင်လေးနဲ့ကျွန်တော်ပြောပြမှာဟုတ်လားဟုတ်ပါဘူးအစတော့လူမျိုးကြီးပေါ့ဗျာဟုတ်ကဲ့လူမျိုးကြီးဟာဒီလိုနဲ့ကြီးသားလေးရသွားတဲ့အကြောင်းကျွန်တော်စင်ကာပူစတိုင်လေးနဲ့ကျွန်တော်ပြောပြမှာဘယ်လိုပြောမှာဟုတ်ဘိုလ်လေးမှာဘိုလ်လေးမှာမစွန်သေးသမျှလေဟုတ်ကဲ့ဘိုလ်လေးမှာမစွန်သေးသမျှမစွန်သေးသမျှ MRD gate ကလေးဟုတ်မဲ့ဘိုလ်လေးမှာမစွန်သေးသမျှဟုတ်ကဲ့ဆက်ပြောပါဦးဘိုလ်လေးမှာမစွန်သေးသမျှလိတ်ဆိုင်တော့တိတ်မိုက်တဲ့ကောင်မလေးတယောက်ကတက်ဟုတ်မဲ့လိတ်ဆိုင်တော့တိတ်မိုက်တဲ့ကောင်မလေးတယောက်တက်လာဘာသာစကားဒီလိုနဲ့ကြောင်းရင်ကြောင်းရင်နဲ့ဒိုဘာကြတော့အပြူပါတဲ့ဟေးဘာလဲဘာလဲဝမ်းသာရင်ကတော့ရေတွေနဲ့ကြာဟုတ်တယ်မလားဘုန်းကြီးလူနဲ့ MRD လူနဲ့ဘုန်းကြီးယူနဲ့ MRD အလူအဲဒီလိုဟဲ့လားဒီလိုအဲငါကားတွေမဟုတ်ကြောက်တော့ဘာလဲဒီစကားပြောလိုက်ကောဘာပြောလိုက်ဒီစကားပြောလိုက်သူနဲ့ကလည်းကြိုက်သွားပါဘာကြိုက်တော့တနေတာရဟင်းမှာတော့တသက်မွေးဖို့စူတောင်းခဲ့ကြတယ်မဲ့ရဟင်းမှာတသက်မွေးဒီဒီဟာဘီဘီအိုဆိုတဲ့ချစ်သူမျိုးတော့မဖြစ်ချင်ဘူးကွာအမေဟုတ်ဘူကစ်ဆိုတော့အယူပြောင်မထားခဲ့ပါနဲ့လူချုပ်တာဟုတ်လားလူချုပ်တာလူချုပ်တာဟုတ်လက်ဗန်းတော့ကအစမ်းစားခဲ့ပြီဘာစားလဲဘာစားလာတော့အမကလေးတစ်လုံးဝယ်တယောက်တစ်ချမ်းစားတာချစ်သူတွေအရှိအလူရှိသူအဲ့လိုရှိသူရှိရမို့အားလေ
ဲ့ L June မှာ share to ချစ်ပြခဲ့တယ်ဘဲမှာအဲ့တော့ MRD ပေါ်မှာ share to ချစ်ပြဟော MRD ပေါ်မှာလည်းလည်းဘာလို့ကြာအတားချုပ်ကောဘာအောင်ချုပ်တာဘတ်တော့အားတော့ချုပ်ပြောကျောင်းသားဘဝမှာ TV တချင်လည်းရှိသေးရောဟာဟေးဟောတယ်ဘာလဲလဲကြီးစားစားဖြစ်တဲ့အထိမ်းမှန်တဲ့တဲ့အချစ်သင်ခဲ့တာပါတယ်ကားလေးစီးရအောင်ဘာကားစီးရောကျောင်းချစ်ရဲ့ CC9 စီးတာဟာစစ်စစ်ဒီနေရဗမာအချစ်တင်ကြတာပါလို့လေဟဲ့ဘေးမှာအဲဘုံလေးကတ်လာတာအော်အဲဘုံလေးကတ်လာတာရောင်းစုံလေးကိုတို့ကိုတို့ပြီအဲဆိုခမားတယောက်တော်လုံးလေကျုပ်ပါပါသွားနိုင်စင်နိုင်စီးပါလားအော်ဒီမှာကြားတဲ့အစ်အဖေသားမှာဗျာအလကဒီကောင်လေးဘာမှတတ်တာမဟုတ်ဘူးခမားဘယ်လောက်တက်လို့ဘာမှမတက်ပဲလေပရိသတ်ရှင်မအားနာစရာမြတ်သူမြတ်ပြောခင်ဗျားဘယ်လောက်တက်လို့တယောက်ကပြောတာဘာသာစကားတဲ့အမာတယောက်စာကြီးလာပြောတာဘာဖြစ်တော့နောက်တယောက်ကလည်း1နှစ်တော့နောက်ဆုံးကြမှာတခါတည်းမှာ10တန်းနဲ့ဟုတ်ဟိုကောလည်းဘာလဲပြောရမလို့69ဘယ်လိုဗမာလူမျိုးတွေမဟုတ်ဘူးလားဟုတ်တယ်လေဗမာလူမျိုးဗမာစကားကိုခင်ဗျားတို့တေချာတက်တာဟာတက်တာဗောမင်းတို့ငါးလောက်တက်တာတက်တယ်ဟုတ်မှန်ပါဒီတော့မင်းကငါ့ကိုတက်တယ်တက်လို့ပြောမင်းကဘယ်လောက်တက်လို့ငါတက်တယ်ဖြင့်ဗမာလူမျိုးဟုတ်ပြီဗမာစကားငါတက်တယ်ဘာတက်တော့ဗမာစကားကိုမင်းကာကြီးကနေအာရီမင်းဘီးကုန်ငါရတယ်ဟာအလားဟိုမင်းအဲ့ထဲမှာမှငါကာကြီးတခုတော့ငါ specialize specialize ကာကြီးတခုတော့ငါ specialist လို့ခေါ်တာကာကြီးကို specialize တယ်ဟုတ်ပြီဗျာကဲအဲ့ဒါ specialize ခင်ဗျာကျုပ်ပါမင်းခင်ဗျာဖြေနိုင်တယ်ပေါ့မှန်လေမင်းဖြေတဲ့ဥစ္စာကငါရိုးရိုးမဖြေဘူးဘယ်လိုဖြေမလို့အမေကမင်းတော့တမီးကဖြေတဲ့ပုံစံမျိုးနဲ့ဖြေပြကျုပ်ကအမေတော်ဖြစ်သွားပြီအေးမင်းကအမေငါကတမီးပေါ့အေးကျုပ်ကတော်တော်များနေပြီဟောဒါထားပါတော့ကဲစမယ်ကာကြီးရေကမေသမီးစကားရေးတိပြန်မှာပထမရခဲ့ဟဲ့တော်လိုက်တာတော့ဒီကြီးတာဒီကြီးတာကာကြီးကတော်ပါကာကြီးရေးတေတေတင်ကန်းမေကန်ဆုံးလို့ရတာမဟုတ်ဘူးเนาะအရေးချင်းရှိလို့ရှိတဲ့အမွေတက်ပြနေလို့ဒီကလက်စီနောက်လာကာကြီးချောင်းငင်းနဲ့တာကုန်ဝေချမ်းနှလုံးပေါက်ကုန်မေမေးပြိုင်ပွဲလဲပြီးတော့သမီးဒန်လူကြီးအိမ်သွားတယ်ဒန်လူကြီးကဘမကုန်းပါလို့တော့ဘမလည်းကုန်းဒန်လူကြီးကိုသွားပြီးတော့ညရောက်တော့သွားပြီးတော့ပုံလုံးပြောခံတော့ရတာချိုးသေးတာလူကြီးမန်းသိတာငါငါသမီးလေးတော်တယ်မေမေမွေးရချိုးနဲ့တယ်ဆက်မေကာကြီးလုံးနေတဲ့ချောင်းငင်ကုန်းမေမေသမီးဒီနေ့ကိုကိုနေရှောက်လေတယ်တော်ပါအမိငံပြဆမေကာကြီးရေချာဝေးစံနှလုံးပေါက်ကမမင်းကလည်းပြိတ္တကြီးရှေ့မှာဘာလို့ရှောက်မင်းတာလဲကိုကိုနဲ့ရှောက်နေပါလေဟာအကိုကိုနဲ့ရှောက်နေတာဗမာကားပါလို့တော့ဗမာလည်းကားကိုကိုစီမှာကားရှိရလေကိုကိုကကားနဲ့လာခေါ်တာဩကားဟုတ်ပါပြီဟုတ်ပါပြီအဲကာကြီးလုံးမင်းကာကြီးချောင်းငင်းနဲ့တာအကုန်မေတမီးမှာဘာမှမရှိတော့ဘူးဘာမှလဲကုန်ဘာမှလဲကုန်ဟုတ်ပါဘူးပြတာကဟိုဟာတမီးမှာဘာမှမရှိတော့ကိုကိုကသူကဖဲရိုက်တယ်လေအဲတမီးပစ္စည်းတွေအကုန်လုံးယူပေးလိုက်တာကုန်ပြီလို့အေးအေးနေကကြီးလည်းမမြန်ကုန်မနေကကြီးလည်းမကုန်ရင်မကောင်းတဲ့ကောင်မစင်ပေါ်တက်ပြီးအင်တာဗျူးသလိုဖြစ်ဟုတ်ပါဘူးကဲပါကျွန်တော်တို့တွေပြောနေလို့မဖြစ်သေးပါဘူးဟုတ်ပါလေဟုတ်မင်းသမီးလေးနဲ့ကျွန်တော်တို့ပေးသက်ကိုခေါ်ပြီးတော့မိတ်ဆက်ပေးအောင်ပဲဗျာဟုတ်ပါဗျာဟောမင်းသမီးလေးနဲ့ခေါ်ပြီးမိတ်ဆက်တော့မင်းသမီးခေါ်ရဲဆိုတော့လည်းဒီပညာလိုတယ်ဗျာဟုတ်ပါဗျာဟောမင်းသမီးခေါ်ရဲဆိုတော့ရုပ်ကလေးရှိမှာอืมဒီထဲမှာရုပ်ရှိရဆိုလို့လည်းကိုတွတ်ပြီဟုတ်ကျွန်တော် तू ကျွန်တော်ပြဝဲရှိတယ် तू ကြီးပဲဟာခိုးတောက်လဲခင်ဗျာပဲပြောတော့လဲခင်ဗျာအခုလဲခင်ဗျာမင်းသမီးကပညာပါတယ်ငါခေါ်ပြမယ်ဟုတ်အဲ့ဒါဆိုငါပတ်စံ900လောက်တော့ခဏချီးစမ်းပါဘာဆိုင်လို့ဘာဆိုင်လို့ပတ်စံပန်းကုန်းတော့ဝယ်မလို့လေဘာဆိုင်ငါဦးလေးနဲ့မင်းသမီးမခေါ်ရင်တို့တချင်းနေပဲဆိုတော့ပန်းကုန်းလေးနဲ့ရင်စိုးရတယ်ဟာပြီးမှမင်းသမီးကိုပန်းကုန်းတော့စိုးအောင်မယ်လေမင်းသမီးကိုပန်းကုန်းစားမင်းသမီးကခင်ဗျာလေကျွန်တော်မသိဘူးလေဗျာကျွန်တော်လည်းအဲ့လိုခေါ်တယ်ခေါ်စားရှိတာဗောဗျာဟုတ်ကဲ့ကိုတို့ပြီလူကနေလေပညာမနေဘူးပညာပြနေတာလူဆိုရင်ခင်ဗျာမင်းသမီးခေါ်ခိုင်းတာကိုင်းသိညမှာပေါခေါ်ခိုင်းတာကြာဟေးအောင်ငါညမှာအလုပ်ပြောင်းသွားပြီခွာအားလုံးအနေထားမှာဟုတ်ကဲ့ပါခင်ဗျာအပြောင်းပြန်ရှော့ရှော့ဟုတ်ကဲ့အော်မင်းသမီးခေါ်တယ်ဆိုတော့စာချိုးပေချိုးလေးနဲ့ဟုတ်တယ်ဟော
สาโจไปโดเลยสาโจไปโดเลยเนี่ยจนอเปลี่ยนขอได้ป่ะล่ะครับครับเดี๋ยวเลยอปูนี่จนเราอปูสกาฤาเลยไม่เปล่าจ้ะไม่เปล่าပြောနေလို့အမမပြေပါဘူးဗျာမမပြေပါဘူးအပေါ်နေများလို့ပြိမ့်တဲ့ဒေါမပွေအောင်ကိုင်းဒီဟောွယ်တစ်ခွေပြကွာဟာနေမိပြီးခွာပါဆိုဟိုခွေပြတယ်ဟာရိုင်းလိုက်တယ်ငါလဲစာစာလောက်လိုက်မိတာဟိုသူစာကျွတ်ဒီလိုသွားတော့ငါဒီလိုလိုက်သွားတာဟောကဲကဲကဲမတော်နေမီယိုပြောမယ်ပြောကျွန်တော်ပဲအရက်ရှိလို့ကျွန်တော်ပဲခေါ်လိုက်တော့မယ်ဟုတ်ပါမယ်ကတ်ကြောအရက်ရှိတော့လာတာပေါ့ကျွန်တော်ကောင်းတယ်ကဲတမဆက်ပေါ်လီကိုအများထက်တော်ဒီလိုအကိုမကြွားပါဘူးမကြွားပါဘူးတမဆက်ပေါ်လီကိုအများထက်တော်ဒီလိုအကိုမကြွားပါဘူးကြွားပါဘူးအများကထင်ရှားလို့မြင်ရအောင်ကဲရွှေစင်ဆိုတဲ့တမီးပြိုကြီးတောင်းတနေရာနေပြီးတော့ပြည့်တက်ကိုထွက်ကြည့်ခဲ့ပါတော့ကွယ်ဒီကမိုက်ဆန်းနေတာဟာကဲမိုက်မမီတာကွာကြားလာတဲ့အပြိသက်အပေါင်းနဲ့ဒီပြီးမှညီကောင်မောင်နှမများအားလုံးကိုသမီးရွှေစင်မှာမင်္ဂလာပါလို့နှုတ်ခွန်းဆက်သားပါတယ်ရှင်ဘုရားရှင်အားဘုရားကျေးဇူးပါဆရာဒီမှာလိုက်တာဗျာဒီဘက်ကကိုကွန်းတီလာရှင်ဟာခေါ်ပြီခေါ်ပြီမမလေးဟူနော်ဗျာမမဆောကူမီတို့ကိုယ်တော်ဗျာကျွန်တော်ကပို့မယ်လို့လူစိုးတွေနဲ့မောင်တိုင်းမင်းမောင်တိုင်းမင်းဟောဒီကဟိုးဟောကျေဟိုးဘိုင်းလိုက်နေနဲ့မောင်ကတိုင်းမင်းမောင်ကတိုင်းမင်းကောင်းလေတဲ့သချင်းလေးဗျာဟုတ်တယ်ဗျာကိုကိုကြီးကျွန်တော်အဲ့လားမကြမချီးကျူးပဲမနေနိုင်ဘူးဗျာအဲ့လားမကိုကိုကြီးနောက်တစ်ချော့လောက်ဗျာစိတ်သားလေးလည်းမပြောင်းနဲ့ဗျာကိုကိုကြီးတစ်ခါတော့ထပ်ပြောင်းပါဦးဟာဒီဘက်ကကိုကိုကြီးလာရှင်မင်းမီလေးကိုနော်ဗျာကျွန်တော်ကခိုမယ်လို့မင်းမီလေးကိုနော်ဗျာကျွန်တော်ကခိုမယ်လို့လူစိုးတွေနဲ့မောင်တိုင်းမင်းမောင်တိုင်းမင်းကောကောကပိုင်းတိုင်းကြီးကလာတော့တိုင်းမီလာတော့မင်းတို့ရပါမင်းနမီလေးတခါခေါ်မိကြမှာမင်းလင်ခုံးမိတာကြာမယားကိုငါမယားခွေမိတဲ့ပူဆိုးမယ်ဒီဘက်ကကိုသားကြီးလားရှင်မင်းနမီတည်သားနော်ရောက်ဦးမှုယူတာနှစ်ခါရှိပြီလက်မပါနဲ့လက်မပါနဲ့မင်းလာပါဦးအထင်ကြီးရတယ်မြေပေါ်မှာမော်တာလေမချားကြည့်လဲနားပိတ်ထားလိုက်ဘာလို့ဒါကိုဆက်ပြောမှာပဲလုပ်ပြမင်းပေါင်းသေးတယ်လာလာပြတဲ့ဘာတွေနဲ့ရင်ပြရခက်ခဲဟိုရင်ကတော့ဒါကအမှတ်တမဲ့အခုတော့မုံတိုင်းနဲ့ငါဟာရက်ခဲနားလေပြပါပြိသက်ကြီးရဲ့ကျွန်တော်ဒီလောက်ထိချစ်တဲ့ဟာကိုအပြစ်မဲ့တာလို့လည်းမပြောချင်းအပြစ်မဲ့တာလို့လည်းမပြောချင်းမဒိမ့်မှုတစ်ခါကျူးလွန်ခဲ့နှစ်ယောက်တယောက်ဆိုတာမဟုတ်ဘူးညာတာတကယ်တယောက်တယောက်တောင်းမှန်နေကွာတောင်းမှန်နေကွာတလောကလုံးပြောင်းဆန်နေတာပဲစိုင်းစိုင်းခိုင်းလိုက်ကြသူ့ကိုယ်သူတက်သေးလိမ့်မယ်ကိုသားကြီးခမည်းလှုပ်တာမင်းမီးခေါ်ပါဆိုမှပဲဘယ်ကဝတ်သက်ကအပေါ်တင်ထားမယ်ဒီဘက်ကကိုငရဲလားရှင်ခေါင်းကြီးထူလိုက်လေကင်းလို့ခေါင်းကြီးထူမယ်ကင်းမင်းသမီးတမာကထူဟောကဟာလို့လားကောင်းငရရေစီးရေအောင်စီးအောင်ရေကြီးကနေထွက်ဟောပင်လေတဲ့ကငါတွေအေးပတ်တယ်ပင်တန်ရောအခုန်နေရှော့ကတော့တာမမေးဘူးဟောကြည့်ဟောညနာလေးသကလို့လမိုင်းမကတ်လိုက်တာလူလူကြည့်တော့ရှိအောင်ဘယ်ခွေးထီးမှဂယုမဆိုင်တဲ့တော်တလေးလားခွေးမှမျက်ခွက်မှန်လေရမှာခမရကြောက်တာသူကခမရလူလေးကြီးတော့လက်တက်လောက်တည်းရှိရဲ့ဟုတ်ပါလူကြီးတော့လက်တက်လောက်ရှိတာအေးမကြည့်ဘူးနော်မင်းလက်တက်လောက်ကြည့်လို့မင်းလူလောက်ပြန်ရှိတယ်မင်းညမှာပြဿနာတက်မယ်ဟာခါမင်းရဲ့လို့မ
ေတာခဲအဲ့ကောအဲ့ကောမင်းသမီးကိုကြိတ်ကြိုက်နေတာလူရှိမကြောက်လူရှိမကြောက်ကြိုက်နေတာအဲ့လေဇက်စင်နောက်ထဲသွားပြီဒီကောမင်းသမီးကိုတိုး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 နဲ့သိလားဘာလို့တို့ဘယ်လိုနဲ့မင်းသမီးစီမှာဒီကောဓာတ်ပုံတောင်းတာဓာတ်ပုံတောင်းတာအမေဟာလေပြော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 နဲ့ကောင်မလေးနဲ့ကြည်နူးတာကောင်မလေးမေးဘာပြန်ပြောအထင်လဲပေးလိုက်ရောလားဓာတ်ပုံအာဓာတ်ပုံမပေးဘူးသူကစကားလေးနဲ့ပြောလိုက်တာကိုငရဲလေးရဲ့တဲ့ကျမဒီနေ့တဲ့ဓာတ်ချုပ်နေလို့ပါတဲ့ဩအိုးမနက်ပါမနက်အစိုးကြီးမှလာယူတော့တဲ့ဓာတ်ပုံကြွကြွလေးနဲ့ထည့်ထားလိုက်မယ်တဲ့ဒီလိုကအာကကိုတို့ပြီဟာလူကြားတဲ့တိတ်အရှက်မခွဲရှင်လို့တော့ကိုတို့ပြီခင်ဗျာဒီညတညလုံးကျွန်တော်ညမလည်းပါကျွန်တော်လည်းဖဲ့နေပြီခင်ဗျာဟောကျွန်တော်တစ်မျိုးလုံးပါတော့မယ်ဟိုအလုံသဘောပါညီလေးဟာမလွှဲတာလို့ပါကွာဒီဘက်ကကိုတို့ပြီလားရှင်ဩော်ကြည့်ခေါ်ပြီနင်းနာဟောကြည့်ရအချိုးမကြည့်ရရှင်မွေးပါလားတခြင်းလေးနဲ့ပဲမင်းတို့လို့ခင်မိသွားအောင်မင်းရှိကကြည်လဲရင်းမဲမဲနောက်ကကြည်လဲရင်းလဲအောက်ကကြည်လဲဟာဘယ်သမီးကိုဘယ်သမီးကိုလိုက်တာခင်ဗျာအာသူကဒီနေ့တက်တဲ့လုံလုံးကစင်ပေါ်တက်ပြီးရိုင်းနေတာပဲရိုင်းနေတော့ဘယ်နားမှာရိုင်းသွားတယ်ခင်ဗျာကျွန်တော်ကမင်းမျိုးရှိကကြည်လဲရင်းလဲနောက်ကကြည်လဲထားပါခင်ဗျာဘူပါပါလဲဟာကျွန်တော်ရည်တော့ကျွန်တော်ကျွန်တော်ဘယ်လိုပြောပါခင်ဗျာမတူရည်သားတယ်တူရည်သားကျွန်တော်ရည်သားလေမကောင်းပါလေခင်ဗျာရည်သားအာကျွန်တော်နဲ့မဘယ်တော့ဖြစ်သွားကြာပြီဟောကဘာလုံးပတ်ပြီးနေပြီကဘာလုံးပတ်ပြီးကဘာလုံးပတ်ပြီးနေပြီပြောသားမအောင်ကဘာပတ်တဲ့ကြောင့်လေးပြောပြမှာနားထောင်ကြည့်သေးတယ်ပေါ့မင်းသမီးသားတော်မပြောတော့ဘူးလို့ပဲနော်လူစုံနှုံးမလို့ပြောလိုက်တော့မယ်သူ့ဟာတမျိုးပဲဗျာနော်ဒီလိုဗျာကဘာပတ်တဲ့ကြောင့်လေးမင်းသမီးမလေးရှားမှာကလေးကစားစရာလေးတွေကစားတဲ့အဖြစ်ကိုမင်းမှတ်မိသေးလားငငယ်တော့ငငယ်တော့အော်ဒီကြောင့်တော့မင်းကောပျော်သည်ပျော်သည်ဆိုဟောဒီလိုနဲ့လျှောက်သွားတော့ဤရမှာတော့အပီနှက်ခဲ့ကြသေးတယ်။ဟာလေ။အားလုံးကတစ်ဖက်ရေတစ်ဖက်ရေနှက်တော့တာ။ဟာ။ဤရန်ကြတော့အပီခံတယ်။ဟာဘာတော့။တဘောကလူစိုးတွေဝိုင်းရိုက်တာအဲ့ဒါကလားတွေဝိုင်းရိုက်တာ။တော့နေအောင်ခံပြီးထွက်ပြေးလာတာ။ဟော။ဟောလိုက်ရေကတော့ဆိုင်ပရက်စ်မှာအနိုင်မရခဲ့ကြ။ရုပ်ပြက်မီ။ရုပ်ပြက်မီ။ကန်စားမဲ့နိုင်တာပေါက်တဲ့တပူကြီးအခုထိသူ့အိမ်မှာရှိတော့။ကိုနေရတော့ကကော်ပြီးပြောတတ်နေတယ်လိုက်နေ။အဲ့တော့ငါတို့ဆက်သွားမယ်ကော်မလေးစိတ်ဆိုးပြီးငါတို့ထိုင်ဝင်ကြတော့အကင်မခံတော့ဘူး။အားလုံးကအဲ့မှာ sorry ကြတော့တော်ပြီတော်ပြီဆိုပြီးတော့သူကပြောတာပဲ။အဲ့ငါတို့စင်ကာပူရောက်တော့အလမ်းမှာလည်းရန်ဖြစ်နေတော့မတည့်ဘူးပေါ့ကွာ။သူနဲ့စင်ကာပူမှာအသွင်မတူလို့ကွဲသွားတယ်ပေါ့ကွာ။ဟာဝမ်းနေကြတာဝမ်းနေ။ဦးစားမြင်ကျဲတယ်ပေါ့။ငါရိုးသားသားပဲနေပါလေ။ငါ USA မှာတောင်ငါအပူထက်မပွေခဲ့ဘူး။နောက်တည့်ရက်စားရှိတာ။တစ္စာတစ္စာတစ္စာပြောပေါ့။ဟောလို့လဲသူလဲအိမ်တော်နေကြငါလဲအိမ်တော်နေကြ။ကြ။ဟောကံကားဆိုရန်ကုန်မှာပြန်ဆုံးနေဗျ။ပြန်ဆုံးနေကြ။ဦးစားကပြန်ဆုံးနေပြီ။စီလုံးနဲ့မှာအပီခိုးစားတာငါဒွေ့တော့ချောင်းနေ။ဟာ။ကိုသားတော့လုံချုံရေးကလိုက်တာ။အော်အဲ့ဒါနှစ်ယောက်ထွက်ပြေးတာဒူးရတော့ကြာ။စီကျူးတယ်ဒီကဲလို့စီကျူးတယ်ဒီကဲလို့လုံးမစမလွယ်ဘူး။အခါနောက်တော့ကျွန်တော်တချောင်းနဲ့တက်တယ်။အတက်ကကွာတယ်ဗျကျွန်တော်တို့ရအတက်ကကြီးပြီ။ဒါတော့ဒါကျွန်တော်မြည်လေးရွယ်ဗျ။အမြည်လေးရွယ်။ကျွန်တော်ပဲမြည်မယ်ဘယ်သူမှမမြည်ရဘူး။အခါနောက်တော့ကျွန်တော်မွေးသားသမီးလေး။မွေးသားသမီးလေး။မွေးပြီးစားမလို့။ပဲပြောသူသမီးတွေပဲချက်စားမလို့ဟုတ်ကဲ့ကဲဗျာသူတို့လည်းစကားပြောတယ်များသွားပြီဗျာပေးသက်ကလည်းမင်းသမီးလေးအကာလေးကိုတောင်းတနေပြီဗျာဟုတ်တောင်းတမှန်ပါပဲအကာလေးတွေဟောမင်းသမီးရဲ့အစိုးလေးတွေစိန်ကတ်ဆက်နဲ့ဟုတ်ကဲ့ဟောစိုင်းနဲ့မဟုတ်ဘူးလားစိုင်းနဲ့လို့ပါစိုင်းနဲ့အဲစိန်ဆိုင်ဝိုင်းနဲ့အဲဒီလိုဟောမင်းသမီးလေးနောက်ဆုံးမဲ့တခြင်းလေးကပါလေးလေဗျာချစ်သူဩဇာလို့မြင်ရချစ်သူဩဇာချစ်သူဩဇာမင်းသမီးလေးရက်တော်လေးကိုလက်နှစ်ဖက်နဲ့ကင်ထားလိုက်စမ်းအမေအမေအမေမင်းသမီးရတယ်ခြိုင်တာပဲဗျာသူကမင်းသမီးပေါ်ဒီလိုအောလာညောင်းတော့မင်းသမီးလေးရက်တော်လေးကိုပေးတော့ခတ်မယ်ဒီလိုပိုင်တာဒီလိုပါလာတာတော့ပါကဲညီမလေးဘလို့ကမယ်ဆိုပေးတဲ့ကလည်းမြင်းနေတယ်အကိုရဲ့လည်းမြင်းနေတယ်ဗျာကဲညီမလေးချစ်သူအောလာဘလောက်တီမတီဆိုတာကြည့်အောင်ကဲရွှေစီလေးဒေတာကိုပြပါချစ်ကမရည်လဲအတွေ့ရခက်တယ်အ
ยอรอมุเลยยุลงบ่ชิปูโลเมชุชุเชเยอคูกะเวชินอะเมนชุกขะเยบูจาญชิปูอะโมเวมองชิตอคิงโนอะเลโซกะรออะเลเมอะจิยะโลเมซอเวโชเมงนอกะกะโมนะเวพาวาเรชิปูออราโล ပြောပြောဗျာမင်းသမီးလေးတွေအဆိုတော့တချင်းဆိုတော့ဟိုဒီဗီအကုန်လုံးတက်ညီလက်ညီနဲ့လှုပ်ကြလေမကောင်းလားဗျာဟောဒါပေါ့ဗျာဟောရှေ့ကတိုင်းသားရင်လေဟေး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 ဆိုတော့လေဘယ်တော့ကောင်းလဲကောင်းတော့ကောင်းရှေ့ကတိုင်းသားရင်လေဟေးဟေးဟေးဆိုတော့လေဘယ်တော့ကောင်းလဲကောင်းတော့ကောင်းရှေ့ကတိုင်းသားရင်လေဟေးဟေးဟေးဆိုတော့လေဘယ်တော့ကောင်းလဲကောင်းတော့ကောင်းရှေ့ကတိုင်းသားရင်လေဟေးဟေးဟေးဆ
ไม่งงงาเลยญาไล่ไปว่าใส่ตรงกองเทวาดีฮะเฮ้ยๆๆอ๋อใช่ๆว่าๆๆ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 
ဒါအငိမ့်ကတော့ဒီကျွန်တော်တို့ဒါဒီရှေ့ကပြောပါလေကျွန်တော်အပြောင်အပြက်ကတော့ဒါသဘောဗျာဟုတ်ကဲ့ခင်ဗျာကျွန်တော်နောက်တစ်ခုကျွန်တော်တန်ကြက်ထိုးတာလဲကျွန်တော်စိတ်ထဲစိတ်အားမရဘူးဗျာဟုတ်ကဲ့တန်ကြက်ထိုးတာဒီကောင်တွေတော်ပျော့တယ်ပျော့သေးတယ်ပျော့တယ်ဒီကောင်တွေပျော့တယ်ညပြင်မဲသွားလို့ထိုးတယ်ဆိုတော့ကျွန်တော်တနာတယ်ဟုတ်ဟောကျွန်တော်ရှေ့ကနေတန်ကြက်ကျွန်တော်တိုင်သွားပဲဆိုခင်ဗျားတို့ကနောက်ကနေအုပ်ကလေးတွေနဲ့အုပ်ကလေးတရက်တစ်ပြက်ကလေးတွေဟောကြပါရဲ့ပို့လိုက်တာဟုတ်လားတရက်ကလေးတွေဖြစ်တယ်ဖြစ်တယ်လို့ချောက်ဟုတ်ပြီချရတယ်နော်တရက်တော့ဖြစ်တယ်ဟောဟုတ်ပြီဟောစမယ်နော်စတန်ကြက်ထိုးလေးပဲယနေ့ကြွလာရွှေမြမာတို့ကဘာကိုဆိုရမှာလဲဘာကိုဆိုရမှာလဲတို့ကဘာကိုဆိုရမှာလဲတို့ကဘာကိုဆိုရောပြလိုက်အလောက်လေးတော့မကြည့်ဘူးအလောက်လေးတော့မကြည့်ဘူးမင်းတော့ကောင်းနေအစတော့ကိုလိုက်တင်ရမှာယနေ့ကြွလာရွှေမြမာဝမ်းမြောက်ဝမ်းသာကြိုးစားပါဤမဟုတ်ဘူးဘယ်တော့မှမတော်စင်မတတ်လာသေးတယ်စောင်းစောင်းပြောပါပါဂျုံမှမပြောတာအခုရပြီလားရပြီဆိုပြီးရောပေါ်ရနေကြွာလာရွှေမြမာဝမ်းမြောက်ဝမ်းသာကြိုးစားပါဤဝမ်းမြောက်ဝမ်းသာကြိုးစားပါဤရနေကြွာလာရွှေမြမာအကုန်စင်းလုံးနေတက်လို့နေဝမ်းမြောက်ဝမ်းသာကြိုးစားပါဤဝမ်းမြောက်ဝမ်းသာကြိုးစားပါဤကတ်ချင်တော့တက်ထူအားတော့ဘူးမဆိုင်ဘူးအာဆိုင်ပြန်ပြီဟောဆိုင်ပြန်ပြီအားတော့နော်လေးတော်ကိုယ်စင်းလို့နေတော့ဝမ်းမြောက်ဝမ်းသာကြိုးစားအောင်ဗာနေဖရာအကောင်ကြီးလားဟာကိုယ်လေးလုံးနေတက်လို့နေတကူကောင်းဆန်တဲ့လောဘသမားကြောင့်ဩကိုယ်လေးနဲ့လောဘသမားကြောင့်သာသာပြောပါကွာဟုတ်ကိုယ်လေးလုံးနေတက်လို့နေတကူကောင်းဆန်တဲ့လောဘသမားကြောင့်တကူကောင်းဆန်တဲ့လောဘသမားကြောင့်ကိုယ်စင်းလုံးနေတက်လို့နေတို့နိုင်ငံကြီးတို့တက်တာတကူကောင်းဆန်တဲ့လောဘသမားကြောင့်ဝါတာဟုတ်ဗျာโอ้ยโมล่ะตะไมล้านโดยောက်นี่ตุบพี่รอโปโปเลยอ่ะล่ะฮะงากาลีเนี่ยล่ะกูเนี่ยนี้นี่เนาะโดนนายกญีโตตัดตาข้องส่องนี่แห่เจซูบาเบ้อ๋ออะโลๆซ้อๆเปียวบ่ว่ะกูอ่ะเลยตะไมย้อนไล่พี่เนาะย้าพี่ย้าพี่ฮะโดนนายกญีโตตัดตาข้องส่องนี่แห่เจซูบาเบ้ข้องส่องนี่แห่တို့နိုင်ငံကြီးတို့တက်တာနှိတ်ခမ်းစိန်ခမ်းပေါ်လို့နေအကောင်းဆောင်နေရဲ့ကျေးဇူးပါပဲသူတို့ကိုယ်တိုင်ဆောင်ပြတာသူတို့ကိုယ်တိုင်ဆောင်ပြတာသူတို့ကျေးဇူးပါပဲအဲတပည့်တော်တွေအန်ကယ်ကြီးတို့ special တော့နှိတ်ခမ်းတော့ညောတယ်နှိတ်ခမ်းဆောင်လဲ special မှအန်ကယ်ကြီးတို့ရိုက်ပြန်ပြီပေါ့ရိုက်ပြန်ပါတော့ဝဲကြံကြော်လာပြီနော်ဝဲကြံကြော်လာပြီနော်အာကိုတို့ပြီးခါကြတော့ပိုင်နေဆိုအမပြောတော့ပိုင်နေဆိုပါလေအနေခမ်းစိန်ခမ်းပေါ်လို့နေတို့လူငယ်တွေပျက်စီးစေဖို့လူငယ်တွေပျက်စီးလေအနေခမ်းတွေတော့စိန်ခမ်းတွေတော့ဟာတော့ဟာတော့ဇောတော့ပြောဟာဘေးကပိုလီယိုဟာမျိုးလက်ပါတော့မယ်နော်လက်ပါတော့မယ်ငါလက်မပါချင်ဘူးနော်ဘာကောင်းမဲမိအောင်ရိုက်ပါဦးအနေခမ်းစိန်ခမ်းပေါ်လို့နေတို့လူငယ်တွေပျက်စီးဖို့ဟဲ့တို့လူငယ်တွေပျက်စီးစေဖို့လက်ခမ်းစိန်ခမ်းပေါ်လို့နေနိုင်စနစ်ကြီးတို့တက်တာတောင်းနာထိုင်းရင်ဆိုင်ရတိုင်းနီနီလေးမမေတော့ပတ်စံ2000လောက်ပို့ပါဦးတောင်းနာထိုင်းဆိုင်ရန်ကောင်းတာပို့ပါဦးတားဒီမှာမတော့တော့ဘူးမမေဟာဟာကိုနေပြီမရိုက်ချင်လို့ကရက်မလာကြည့်နေတယ်ဘာလဲကောကိုနေတမှုရိုက်လာတယ်အေးဘာလဲပညာရေးစနစ်ကြီးတိုးတက်တာမိဘအပေါင်းတို့ဝမ်းသာကြပြုတ်ဩရောင်းမပညာရေးစနစ်ကြီးတို့ကမိဘတွေဝမ်းသာကြပါဘောဆောဆောပြင်းနေဘူးဟာရပြီလားရပညာရေးစနစ်ကြီးတိုးတက်တာမိဘအပေါင်းတို့ဝမ်းသာကြပြုတ်မိဘအပေါင်းတို့ဝမ်းသာကြပြုတ်ပညာရေးစနစ်ကြီးတိုးတက်တာကြောင်းသာမလုံးဖဲငါတော့နေမိဘအပေါင်းတို့ဝမ်းသာကြပြုတ်မိဘအပေါင်းတို့ဝမ်းသာကြပြုတ်မိဘအပေါင်းတို့ဝမ်းသာကြပြုတ်ဘုံမှာငါကြက်တယ်ရန်ကောင်းမမေတာမနီအခွစ်ပြေတာလေးနမတ်ပင်ရလို့စိတ်ညစ်ပြီးတော့ဟောဘေးတော့လေဘာတော့လာပြီးတော့ယူနေတဲ့ကောင်လေးတော်တွေ့နေတယ်ချိုချိုလေးကြာသလားမျိုးဟုတ်ကဲ့ကောင်းတယ်ဟာအေးမီတော်ပြီနှောကောင်လေးနဲ့အာတန်ကြတဲ့တိုက်နေလို့လဲငါဟိုမှာတခါတည်းဟိုထဲရောက်ဖို့ပဲရှိတော့တယ်ဟာလို့ဒီနာမှာဝိုင်းဒီကြောင်းနဲ့လျှောက်လဲဖို့ပဲရှိတော့တယ်ဩအဲ့လိုပြောအဲ့လိုပြောအဲ့တော့ငါတို့
နောက်တစ်ခွင်လေးပြောင်းပြီးတော့ငါတို့တချင်းလေးတွေပဲလှည့်အောင်အာဒီစမမင်းကတချင်းတချင်းလို့ပြောမင်းတချင်းကိုဘယ်လောက်တက်လို့လဲဟာတချင်းကဘယ်လောက်တက်လို့လဲအဲ့ဒါတချင်းတက်တာဘောဟုတ်ကွာဘာလို့လဲငါတို့ကတက်သေးရဲ့ငါတို့လောက်တက်သေးရဲ့ဟောမင်းကလည်းတချင်းနေထဲမှာသူ့နေရာလေးနဲ့သူရှိတယ်သူ့နေရာနဲ့သူရှိအလုတ်ကိုမလေးမစားလှုပ်တဲ့ကောင်လေးစက်ထားတဲ့တချင်းအကြတမျိုးဩဘယ်လိုမျိုးလဲမလေးမစားလှုပ်တဲ့ကောင်လေးစက်ထားတဲ့တချင်းဘယ်လိုစက်တာပြောစမ်းပါတင်ပြပြနေ့တနေ့ Sunday မှာပွဲမင်္ဂလာဆောင်ပွဲလေးကျင်းပခြင်းပါတယ်ဘာစားလို့လဲနေ့တနေ့ Sunday မင်္ဂလာဆောင်ပွဲကျင်းပတယ်ဟောတနေ့လိုက်အင်္ဂါဗုဒ္ဓတို့ဘယ်လိုလုပ်ရုံးတက်နိုင်တော့ဟာဟောအလုတ်ကိုမလေးမစားအလုတ်ကိုမလေးမစားဟုတ်တော့ဟုတ်တယ်ဗျာနော်ဟင်္ဂါအကူသားကြီးဟုတ်ကဲ့တချင်းဆိုတာလေခမရကလေတခါလေးမှအတိတ်ပဲရှိရတယ်ဒီတချင်းတပုတ်ရဲ့အတိတ်ပဲကဘာလဲဒီကောအနှိမ့်တွေပဲဘာလို့သိဖို့အရေးကြီးတယ်ဟုတ်မှန်ပါအဲ့ဒါမင်းကသိတယ်ဗောဟောသိတယ်ဟာအဲ့ဒါဆိုငါတကယ်ရှင်းရှင်းဝေးဝေးမမေးဘူးကွာငါတခုပဲမေးမယ်မေးဟောမေးအမြဲတမ်းကွာမင်းသားလေးကိုချော့ပြီးသိတဲ့တချင်းချော့တယ်အဲ့ဒီတချင်းလေးကြားမှာမင်းသားလေးကလည်းအိတ်တယ်။ဩအဲ့ဒီတချင်းလေးကြားရင်မင်းမိမလည်းပြုံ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 းနဲ့မင်းကိုကြည့်သဘောတွေကြတာကိုကိုနီကသဘောကောင်းတယ်ပေါ့။ဘယ်အဲ့ဒီတချင်းလေးလောက်အောင်။ငါတောင်းကိုငါချောလေးတချင်းငါမမေ့ရဘူး။စုကားနေတာခဏခဏစဉ်းစားလိုက်အောင်။ရပြီရပြီ။အဖကိုတမေသားလို့ပုံနေတော်များဟောကြားခဲ့တာ။ဘယ်ကလေးကလေးချော့သိပ်ပါဆိုကလေးကိုဖြတ်စီဟုတ်ဗျာအဲ့ဒီတချင်းနဲ့ဘယ်အဖေကချော့သိပ်မလဲဟဲ့ဟာလေတချင်းနေရရတာဆိုသိရတာများလို့မေးကုန်ပြီအယုံပေးပြီလားအဲမသိဘူးမပြောနေကွာမသိဘူးလားမသိဘူးမင်းမသိငါပြောပြမယ်သူ့သားလေးကိုင်းဒီသူ့သားလေးကိုအမြဲတမ်းချော့သိပ်တဲ့တချင်းဟာဟာတို့ဟာတို့တို့သွေးလည်းမဟုတ်တို့သားလည်းမဟုတ်ဟာကလေးလေးလည်းတချင်းလည်းမအိတ်လားမကြီးတော့လည်းပြုံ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 းနဲ့သဘောတွေကျငါအိမ်ရောက်မှပြန်ကြည့်အောင်မအိရတဲ့ရွှွင့်ပက်ကြီးများရှိမလားလို့ဘေးအဲ့အဲ့ဒါဆိုမင်းကငါ့အဲ့လိုမင်းမျိုးလည်းငါပြန်မေးမယ်အဲ့လိုပါပြန်မေးမယ်မင်းကပြန်မေးငါတို့ရဲ့မြတ်စွာဘုရားအလောင်းတော်ဟိုဇကြီးစိတ်ဝဲမှာပါတယ်ကွာသူနာသားမသူနာသားမဟိုပီနီရက်ကမင်းကမြားနဲ့ပြစ်လိုက်တဲ့အချိန်မှာမြားမှန်သွားတယ်အဲ့မြားမှန်အဲ့ဒီမှာသူတချင်းတစ်ပုတ်ဆိုသွားတယ်ဟိုချင်းတော့ဘာတချင်းမျိုးသိရဖျက်အောင်ဘာချင်းသိရသိရဖျက်အောင်ဖျက်အောင်အဲ့ဒီနဲ့ခမရပဲရှင်းပြလိုက်တော့ဗျာအဲ့ဒါပြောရိုးတယ်အာရိုးတယ်ရိုးပြောတယ်သူငယ်တန်းတွေကတင်လာတာအလုပ်ပေါ့တိရဲ့တိလုပ်တယ်ငါတကယ်စိုးပြလိုက်မယ်တော့စိုးပြစပြီမင်းရဲ့ချစ်တဲ့တဲ့ကြီးစံတွေကိုသေချာစင်တဲ့ဟာဟာပါလေဟာအဲ့ဒီကတနက်ကပေါ်ပြီလားတော့တနက်မပေါ်သေးဘူးလေမှန်တယ်ဗျာငါပါကြီးမှတော့ရှိတယ်မှန်တယ်ဘယ်တိုင်းမသိဘူးမလားခမရတို့မသိဘူးမလားမသိဘူးကွာမသိဘူးလားမသိပြောပြမယ်မသိပြောပြမယ်လောက်ငမရလဲဖီးနေတယ်ဆရာကြီးတို့တော့ကောက်ခေါ်ဆရာကြီးတို့တော့ကောက်ခေါ်မကောက်ဘူးပြောနေတယ်မပြောနေဘူးဟုတ်လက်ခံပြောတာဆိုပြလိုက်ငါပြောပြမယ်ဖီးလေးနဲ့ဆိုတာနာကျင်ချင်းဝေးနေတော့ရင်မခံစားဘူးဆိုတာဟာဒီမှာများစိတ်တက်နေလားစေးမြန်ကူပေးပါဘောပေါ့ဟာဒီလိုဘောပေါ့လိုက်စမ်းပါမင်းကဟိုအိမ်တော်ရေးပညာရေးတချင်းလေးဆိုပြလိုက်မင်းကြိုက်သွားမယ်ဒါတချင်းတော့ဆိုထားတာစီနေဝါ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 ဟောစီနေဝါအိမ်တော်ရေးပညာရေးတချင်းလေးစီနေဝါအိမ်တော်ရေးပညာရေးဘာများပတ်သက်လို့ဘာတော့မသေးကြသေးကြစီနေဝါအိမ်တော်ရေးပညာရေးတချင်းအေးမင်းသေးကြနားတော်သေးကြနားတော်အိမ်တော်ရေးမှာစီနေဝါဘာဆိုင်လို့ဘာဆိုင်လို့လို့ဟာဆိုပြမယ်မင်းသေးကြနားတော်သေးကြနားတော်စီနေဝါစီနေဝါစီနေဝါနော်စီနေဝါမေမောငါတိတ်မရှင်းဘူးကငါပြောတာအိမ်လုံးရေးပြတာရေးလို့လောက်လိုက်မင်းမင်းနဲ့မင်းဖေခေါ်ပြီးသားမေးကြည့်လိုက်တော့ဟာငါမောအဲ့တဲ့ငါမောအဲ့တဲ့ပိုရှင်းနေလို့ငါတခုပြောမယ်မင်းညီမငါ့ရင်ပိုလိုက်ငါရှင်းပြလိုက်ဒီပါကဲနောက်တစ်ပုတ်နောက်တစ်ခုမေးမယ်ကွာမေးကွာမေးဟောနောက်တချင်းလေးပဲငါမင်းတို့မေးသလိုငါတချင်းလေးဒါပြန်ပြီးမေးလိုက်အမေးပါရပါတယ်တိုက်တန်းနေကြည့်ဘူးတယ်ကြည့်ဘူးတယ်တိုက်တန်းနေအာမယိုသေးသကားကတော့ပါရဲ့နော်ဟိုမေးပကြီးဆွဲတဲ့အခါကိုကြည့်ဩပကြီးဆွဲရရေးလေမိုင်းတယ်ကွာရေးလေမိုင်းကဘာကြောငါဆိုအဲ့နေရာကြီးပဲရှင်းကြည့်တာအခွေတော်ပြတ်တယ်ဆက်ကနေကအေးကဲတော့ပါကဲအဲ့ဒီအချိန်မှာလီယိုနာໂດသူဆိုသွားရတဲ့ချင်းလေးဒီတိတယ်ငါတိတယ်ဘီယိုနာရူဆိုသွားရတဲ့ချင်းလေးဒီတိတယ်ဘီယိုနာရူဆိုသွားရတဲ့ချင်းလေးငါတိတယ်ကိုဒီငါသွားလိုက်ဘာသာလို့လုံးမလုပ်တာအပြောအပြောအတိတ်ပြောပါတိတ်ပြောပါငါတို့ပြောလို့ဘီယိုဟာချင်းလေးကိုကြည့်ငါမသိဘူးလား
水飘飘，湖泊个飘，没那毛的啥。花路，哎妈，妈那么不得，毛里哎妈飘呢哩，飘那名，飘那名字咯。你那屋没压了我们啦？没好不啦？心里是心里。花路。哦。对不起，耶路妈咪。哦。เลยห่อเนี่ยด้วยนะชื่อชื่อเลยอ๋อไอ้ตะชื่อเลยเอ๊ะถ้าแต่มาถ้าแต่มาตะชื่อเลยเอาไปได้ถ้าได้တော့เนาะตะชื่อเลยไม่ต้องมาเลยอ่ะตีอ่ะตุ้มตากุ้มตาขึ้นเลยเอาไปไอ้တော့หาลูกนี่นามเจอจ้าหลูใจมาเกเลยยกชินนี่กูยกชินนี่โหใจเด้อโหก็เลยยกชินปูก็เลยยกชินปูฮอลลีวูดมายกชินได้ล่ะฮอลลีวูดมาสักคนนึงได้ล่ะชุกแน่กันชุกแน่กันฮอลลีวูดน่ะบ่ดีก็ไอ้เนี่ยบอลลีวูดอืมอ่าก็ว่า เออไม่น่าอะไรตัวก็ไม่รู้ยกชินน่ะไม่รู้ซะไปเปล่าเลยซะแลนเตรียมล่ะงาแล้วเตยปัญญามาเปียจริงกว่าแม่นเออมีใจได้หาตะคู่มีชื่ออ่ะนี่ใจตัวตะยกซองงาไม่รู้ตะยกซองเนาะงานอกก็นี่ไล่ไปยกชินกาลีนี่เนี่ยไล่ไปเผ็ดๆมั้ยโอ้ดีลูกโอเคยูอะกรีไล่ได้อ่ะไล่ได้อ่ะไล่ได้จะไล่ได้ดีอ่ะว่าอยู่อ่ะโอเคล่ะเต้ยจ้าเว้ยมาอีเด้อมาอีเด้อ Every night in my dreams, oh yeah, I'm not about you. Harry Potter. Harry Potter. Oh, Harry Potter. I'm not going to do that. Yeah. Ah, Milo, do you see liquid nitrogen in the mouth? Talk. Di. ผู้เมินน่ะมาติยังล่ะเมินน่ะวอลิแวนดี้เซ่ซะเลยเอ้ยติยเลยแวนดี้เซ่แวนดี้เซ่นี่พับลิกาเดสิฮะแก้ถ่าล่ะบ้ากะเลยฟันซันฟิวรีเอสอ๋อแม่ๆดีดาမျိုးแม่ฟันซันฟิวรีเอสแม่ตุบิมาทูรอกะดิออนี่ก้าออกเลยจนเราไม่นายเนาะโอเคไม่นายนายนานะลงครับพี่ดาเนี่ยคุบจ้ะดาเนี่ยคุบดาเนี่ยคุบฮะคุบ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 คุ
ตะนั่นเนี่ยเปลี่ยนไปแล้วเตะๆๆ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 
ကျွန်တော်တို့နေမယ်အလှည့်ပေးလို့မပြီးဘူးခဲနောက်ဆုံးအနေနဲ့ကျွန်တော်မင်းသမီးလေးတို့ခူးဆက်တဲ့အနေနဲ့အချင်းလေးဟာဦးမြတ်တီဆိုပြီးတော့ဘလို့များပြိတက်ကိုအုံတော်ခံမယ်ဆိုတော့ပြိတက်တာနေနဲ့ဆောင်းကြကြည့်ကြပါလို့ကဲမင်းသမီးလေးလက်တော်ရောက်လို့Don't let it try.
dimeli khila ji chi ye pwe le ga o dang ga le nyu tha nyi nge yi jama sila au sain jo ne le ban na yi sao di nya phin pharita a le ga ji chit de pyo ro maung maung nyi nge yi jama sila au sain jo ne le ban na yi sao di nya phin pharita a le ga ji chit de pyo ro maung maung be tu phit do ma phin ne ha sao la ge ro khu sa shin ma
I never hoped to celebrate the dinner here. I'm now quite happy. Biu biu malin ni, kami ada bawa ibu biu biu ni tu nak kan? So instead of saying that, I will steady head or involved in activities to achieve my best future and what I want to say ever. Nak kan ibu lagi tu? Ini dah lagi. Nak buat nak awak nak kan ibu? Awak nak buat nak kan ibu jalan? Tapi yang ayah saya. have to do a lot of practices. Because it's really special. Just like he said. Yeah, just like he said. Action. Huh? It reminds us of our year festival in Hey, very chow noon, Every year, I celebrate the Tin Yang in my... Actually, I like to go back and enjoy Tin Yang with my future. But I also appreciate my parents. I hope this continues, and I'm really, really glad to be a part of it. Bibi. To console my homesicks, we celebrate this event as a replacement. I love TV. By the way, this is not my guy. I'm very proud to have a chance to celebrate our New Year in foreign country. I'm too excited for this.